အားလုံးပဲမင်္ဂလာပါ We breathe we hope zone ရဲ့ practical meditation course 4ရက်မြောက်နေ့ဖြစ်ပါတယ်ဘုရားရှင်ကိုရမကြီးအားနမောတတရှိခိုးဖြင့်ပြောကြပါမယ်နမောတတဘဂဝတောအရဟတောသမ္မာသမ္ဗုဒ္ဓတ္တနမောတတဗဂဝတောအရဟတောသမ္မာသမ္ဗုဒ္ဓတ္တနမောတတဗဂဝတောအရဟတောသမ္မာသမ္ဗုဒ္ဓတ္တမိမိတို့ရဲ့ခန္ဓာမှာဉာဏ်ဖြစ်ပေါ်မှုအတွက်ကိုဘုရားရှင်ကိုရမကြီးကခန္ဓာဉာဏ်ရောက်တရားတွေတတိပဒံတရားတွေဟောကြားတော်ပါတယ်ခန္ဓာကိုအမှန်တည်းမှဉာဏ်ဖြင့်မှခန္ဓာကိုလွဲမှားစွာကောက်ယူနေတဲ့ဒိဋ္ဌိတို့ယူမှားတွေအစွဲမှားတွေပျော့ပါပျောက်ကွယ်သွားမှာဖြစ်ပါတယ်အဲလိုခန္ဓာဉာဏ်ရောက်သဘောပေါက်ဖို့ကိုအားထုတ်တဲ့အခါမှာခန္ဓာ၅ပါးတော့သူ့ဘာသူတစ်ပြိုင်တည်းပေါ်တစ်ပြိုင်တည်းပြတ်ဖြစ်နေတာသို့တော့တာမမျက်စိနဲ့ကြည်လို့မရဘူးမျက်လုံးနဲ့လည်းကြည်လို့မရဘူးသူ့မြင်နိုင်တဲ့သမာဓိတစ်ခုလိုလေသူ့မြင်နိုင်တဲ့စိတ်လိုလေစိတ်နဲ့သာလေခန္ဓာကိုရှုလို့ရတယ်နော်ဒါတော့မှစိတ်နဲ့ခန္ဓာကိုတစ်ခါတည်းတမ်းမြင်တာမဟုတ်ဘူးအပြင်လို့လဲဆိုတော့လုံလောက်တဲ့သတိဝိရသမားကြီးမရှိလို့အဲ့ဒါတစင်ချင်းတစင်ချင်းချင်းကားပါလေနော်လွယ်ကူထင်ရှားရပြီတော့မိမိကိုယ်ကြီးကိုအာရုံပြုကိုယ်အာရုံပြုလိုက်တယ်ကိုယ်လုံးလေးရတနည်းအားတနည်းအားကိုကိုယ်အာရုံပြုလို့ရပြီဆိုရင်ကိုဒါတတိထားတာလို့ခေါ်တယ်အဲ့လိုမိမိကိုယ်တနည်းအားတနည်းအားအာရုံပြုလို့တတိရှိလို့တဏှာတဏှာကိုတွေ့ပြီဆိုရင်တရားအထုတ်လို့ရပြီနော်တရားအထုတ်လို့ရပြီအဲ့တော့တရားအထုတ်တဲ့ဆိုတာအခက်ကြီးမဟုတ်ဘူးမိမိကိုယ်တဏှာရာကိုအာရုံပြုလို့တတိထားလို့ရပြီဆိုရင်တရားအထုတ်လို့ရပြီအဲ့ဒီနေရာလေးကိုပဲတတိလေးမပြတ်အောင်ထားရင်ကိုပဲနောက်တစ်ဆင့်တက်လို့ရပြီနော်အဲစိတ်လေးညင်အောင်ထားမယ်ကိုယ်လည်းတက်တောင်တပါထားမယ်တဏှာတမားအောင်ပြုသူပေါ်တာပြတာလေးပြီဘာပဲပေါ်ဘာပဲပြเนาะမိမိတတိထားလို့ရရင်ကိုတရားအထုတ်လို့ရပြီအဲတော့ဘာကိုပဲတွေ့တွေ့ငါပြီးဘာပဲတွေ့တွေ့လေးပဲတွေ့တွေ့ပိန်တာပဲတွေ့တွေ့ဖောင်းတာပဲပြည့်ပြည့်ပဲတွေ့တွေ့လက်ပဲတွေ့တွေ့ခြေတော်ပဲတွေ့တွေ့ဘာကိုပဲတွေ့တွေ့တတိဆက်ထားလိုက်ပါစိတ်အေးလက်အေးနဲ့တတိထားနေပါเนาะတွေ့ချင်းရှာရင်ဘာမှမလုံနဲ့သူကိုတိသတိလေးနဲ့တိနေသတိလေးနဲ့တိတိချင်းတစ်ခုပဲလုပ်ပြီးတိချင်းတိချင်းတစ်ခုပဲလုပ်ပြီးဘာဖြစ်လာလဲဆိုရင်အဲ့နေရာမှာစိတ်လေးဟာငြိမ်လာတယ်နော်အေးလာတယ်ဘယ်နောက်ထပ်ထပ်တွေ့တာလေးတွေတွေ့လာလိမ့်မယ်ဘာတွေတွေ့လာလဲဆိုအဲ့နေရာမှာတာမန်အချိန်မှာမတွေ့တဲ့အရာတွေတွေ့လာတယ်အမှန်ချိန်မှာမတွေ့တဲ့အရာတွေတွေ့လာပြီနော်လှုပ်စီလှုပ်စီတွေရွာစီရွာစီတွေလိုင်းလုံးလေးတွေတိုးလိုက်ရောလိုက်တွေဟလာချက်ပြင်းကြီးတွေလိုခဲကြီးတွေလိုချောင်းကြီးတွေလိုစသည်ဖြင့်ပေါ့နော်ညာကြည့်ပဲတာမန်တိုင်းဆိုရင်မတွေ့နိုင်ဘူးကိုလိုတတိထားပြီးတော့တတိဆက်လာတဲ့ချိန်မှာစိတ်လေးမြင်လာတဲ့ခါမှာတွေ့လာနိုင်တယ်နော်ဒီမှာတော့လိုင်းလုံးလေးတွေလိုတွေ့ရဆိုပါလို့ကြည့်လိုက်သေးလိုက်ကြည့်လိုက်သေးလိုက်တွေ့လဲဆိုပါတို့ဒါမို့နာဒီဝမဆလဲလေဝင်သွားတယ်ထွက်သွားတယ်ဘိုက်ဆိုလဲပိန်သွားတယ်ဖောင်းသွားတယ်တွေ့သွားတယ်ဆိုပါတို့အဲ့လိုတွေ့နေတာတွေကမိမိမှာတမာဒီရှိလာလို့တွေ့တာသူကဘာကြောင့်အဲ့လိုဒီပေါ်ရင်ပြနေတာလဲဆိုတဲ့အခါကျတော့သူ့မှာအကြောင်းရင်းခံတွေရှိတယ်ဟုတ်လားအကြောင်းရင်းခံတွေကဘာတွေလဲပူသောသဘောတူသောသဘောတုတ်သောသဘောမာသောသဘောကျန်သောသဘောဆိုတဲ့အကြောင်းရင်းကဏ္ဍရှိတယ်။အဲဒီအကြောင်းရင်းကဏ္ဍကိုယုတ်လို့ခေါ်တယ်။
အဲ့ယုတ်ဒီကတကာလေးမှ34မှာကိုအငြိမ်မနေဘူးအများအားဖြောင်းနေဖောက်ပြန်နေတယ်နော်ပြောင်းလဲဖောက်ပြန်နေတဲ့အခါမှာလည်းတစ်ခုတည်းတွင်ပြောင်းလဲဖောက်ပြန်တာမဟုတ်ဘူးရုပ်အားလုံးကအဖွဲလိုက်အစီလိုက်အုပ်စုလိုက်ကိုဟလာပြောင်းလဲဖောက်ပြန်နေခြင်းချောကိုယ်ပေါ်မှာခုနကလှုပ်သဘောတွေတင်းသဘောတွေညောင်းသဘောတွေမာသဘောတွေစသဖြင့်နော်အပေါ်ရသဘောတွေအများကြီးပေါ်လာတယ်အဲ့လိုအပေါ်ရသဘောတွေကိုသတိထားကြည့်တဲ့အခါမှာလည်းသူလည်းအောက်ကရှိတဲ့ရုပ်ကမှမမြဲတာကိုပြောင်းလဲဖောက်ပြန်နေတာကိုအပေါ်ရသဘောကိုကြည့်လေလှုပ်စီလှစီကြီးလိုက်တေးလိုက်ပိန်လိုက်ပေါင်းလိုက်စသဖြင့်အပေါ်ရသဘောလည်းမမြဲပါဘူးပြောင်းလဲဖောက်ပြန်နေတာပါပဲဒါပေမဲ့အပေါ်ရပြောင်းလဲတာကြီးရုပ်မဟုတ်ဘူးသူကရုပ်ကြောင့်ဖြစ်လာတော့ခန္ဓာကိုယ်ပေါ်မှာဖြစ်လာတဲ့သဘောတွေနော်သဘောချင်းတော့သဘောပဲဒါပေမဲ့ရုပ်ကတော့မူလသဘောမူလအကြောင်းရင်းသဘောနော်အခုလောလောဆယ်တွေ့နေတာကခုနလိုလိုင်းလိုလိုလှုပ်စီလှုပ်စီလိုရွာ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 ဒီလိုထုံနာချင်တာကြိုက်တာကြစသဖြင့်ကိုယ်ပေါ်မှာဘာတွေပဲပေါ်ပေါ်ပေါ်ချင်တာပေါ်အကုန်လုံးဒီသူ့အောက်ခံဖြစ်တော့ရုပ်သဘောဤကျန်တန်းစွာဟာအမြဲတမ်းအုပ်စုလိုက်ဖွဲ့ပြီးတော့ပြောင်းလဲနေလို့ဖောက်ပြန်နေလို့အဲ့တော့အဲ့အုပ်စုလိုက်ဖွဲ့ပြီးပြောင်းလဲဖောက်ပြန်နေတာကိုထပ်ပြီးတော့မြင်အောင်ကြည့်ဖို့ပဲလိုတယ်အဲ့ဒါဆိုရင်စောစောကကြည့်နေတဲ့အရေးကြီးလို့ပုံသဏ္ဍာန်လို့လိုင်းလို့လေးလို့စသဖြင့်နော်တုံးနေခဲတွေကိုစူးစူးဆက်ဆက်လို့ကြည့်ပြရတယ်။နာသီးဝါဆိုလဲနာသီးဝါလေးလေးထိသွားတဲ့နာလေးစူးဆက်ဆက်ကြည့်ရတယ်။ကိုယ်ပေါ်မှာဆိုလဲတနေရာလေးကိုစုပြီးတော့ကြည့်ရတယ်။ကြည့်ကြည့်ခြင်းမှာပဲမိမိကြည့်တဲ့အားလေးကြောင့်အောက်မှာရှိတော့ပူတော်တူတော်လေးကတွေ့တာပါပဲ။ခက်ကြည့်မှုပေါ့။နော်အဲ့သဘောလေးတွေအတွေ့များလာအောင်ပထမဦးဆုံးအားထုတ်ပါတယ်။အဲ့ဒါဒီวิปัสสนาอสุกังปรมชุตตภาวะဖြစ်တယ်แกอะไรတွေ့အောင်ကြာ조사ကြာเนาะဉာဏ်ရကလည်း조사ပြီးပြီးသူကဒါလေးကိုပြန်ပြောပြပြီးတော့ဒါလေးပဲတွေ့အောင်လုပ်เนาะအဲ့တော့ဘယ်လိုလုပ်မလဲတတလေးစောင့်ကြည့်မယ်အဆက်မပြတ်တည်မယ်အဲ့မှာပုံလေးတွေပုံသဏ္ဍာန်တွေပေါ်လာမယ်ပုံလေးတွေပုံသဏ္ဍာန်တွေလည်းမငြိမ်ဘူးเนาะငြိမ်ငြိမ်ပေါ်တာမဟုတ်ဘူးသူလည်းမငြိမ်ဘူးအဲ့မငြိမ်သက်ပေါ်နေတဲ့ပုံလေးပုံသဏ္ဍာန်တွေကိုပဲစိတ်ရှိရှိနဲ့ဆက်ပြီးတော့စောင့်ကြည့်မယ်သတိထားမယ်စူးစိုက်မယ်စူးစမ်းမယ်ဆိုရင်အောက်ခံဖြစ်တော့ရုပ်သဘောတွေလွယ်လွယ်လေးတွေ့ပါမယ်ကဲကြိုးစားလိုက်ကြတော့နော်အဲ့ဒါလေးတွေ့ပြီးကျွန်တော်တို့နောက်ထပ်သဘောတွေဆက်တော့မယ်ကဲစူပါဦးအားထုတ်လိုက်ကြရအောင်အောင်ဖွင့်ပြီးပါတော့စာရိုက်ပြလိုက်ရပါတယ်ပါတယ်ဆရာโอเคအခုတော့ကင်ဆိုးဝေကဘာဝေဒနာခံစားရတော့လဲမိရဆရာခြေတော့သမိခိုင်းကနည်းနည်းကြာလာရင်ဘယ်ဘက်ခြေတော့ကနေပြီးတော့မှအဲ့လိုထုံထုံပြီးတော့တက်လာအဲ့ချိန်ညာမိဟိုဇောချွေးပြန်ပြန်မိပြန်ပြန်ပြက်ပြက်သွားပါတယ်ဟုတ်ကဲ့အချာရောကိုယ်ပေါ်မှာဘာယောဂများရှိတယ်လဲသမိကိုယ်ပေါ်မှာအကြောက်ကဲ့ယောဂရှိပါတယ်ခဟုတ်ဗျာကဲ့အရာအခုကျွန်တော်တို့စူပါအားထုတ်နေတဲ့သူတွေအမှန်တန်စိတ်ကြည်လင်နေတဲ့အခိုင်လေးမှာဒေါက်ခင်ခင်တာတောင်မှဒေါက်ခင်ဆိုးဝေကိုအားလုံးသူရဲ့ကျန်းမာရေးကောင်းမှုတွေဆုတောင်းပေးကြရအောင်เนาะစိတ်ထဲရပဲဖြစ်ဖြစ်ဆိုပြီးပါကျွန်တော်လိုက်တိုင်ပေးပါမယ်เนาะနာရာရှိချက်ကယောဂခံစားနေရတယ်ဒေါက်ခင်တာဒေါက်ခင်ဆိုးဝေချက်ကယောဂမှာမြန်ဆုံးတက်တာပြောက်ခင်းပါသည်နော်သူကချက်ကယောဂခံစားနေရတယ်တရားအားထုတ်ရတာလည်းခက်ခဲရှိတယ်သို့တော့သူစားပန်းစားကျွန်တော်တို့ရှိမှလာရောက်အားထုတ်နေတယ်သူကတရားအမထုတ်တတ်ပါဘူးသို့တော့ကြိုးစားနေတယ်အဲဒေါက်တာကင်တာတိတာလေးပြောပြအခုတွေ့ရှိတာလေးပြောပြပါဦးအမေအဲ့လိုမျိုးတော့ခံစားရရဲ့အဲ့လိုじゃဟိုဆရာပြန်ပြန်ပြီးတော့ပြန်အာရုံစုရတယ်ပြန်ပြန်ပြက်ပြက်ပါတယ်ဟုတ်ဒေသမရှိဘူးပထမဆုံးလောမှာသာသာလေးစောင့်ကြည့်နော်စိတ်အေးအေးလေးထားတကူလုံးကိုခြုံကြည့်ဒေါက်တာကင်တာကတနေရာတည်းကိုလည်းစူးစမ်းရခက်နေသေးတယ်နော်ဟုတ်လားအဲ့တော့စိတ်အေးထားမယ်စိတ်အေးထားမယ်ခြုံကြည့်မယ်စောင့်ကြည့်မယ်
ပါလေးပေါ်လာတာလေးဖြစ်ဖြစ်ပေါ်လာတာလေးကိုသတိထားလိုက်။ဟောသူ့သဘောနဲ့သူပေါ်လာတာပဲလို့နှလုံးသွင်းပေး။ဒါလေးကိုယဉ်ကျေးရမယ်နော်ဟုတ်လား။ဒါလေးကိုယဉ်ကျေးပေးပါ။အဲဟုတ်တော့နောက်ပါသိချင်သေးလဲ။ဘာသိချင်သေးလဲ။ဘာခက်ခဲရှိသေးလဲ။အဲသမီးဟာနေ့လည်နေရင်တော့အရင်နေ့လည်နေရင်ထိုင်ရင်လဲဟိုဘက်ကိုကိုထိုင်ကြည့်ရင်လဲအဲ့လိုမျိုးဖြစ်တော့ပြန်ပြန်ပြီးပြက်ပြက်သွားတာပါအဲ့လိုမျိုးဖြစ်ဖြစ်나이ကွက်ထပ်ပို့ပြီးတော့ခုလုံးလုံးမရအောင်ဖြစ်နေအဲကိစ္စမရှိ나이ဝက်တို့15မိနစ်တော့အဓိကမကြဘူးစိတ်အေးအေးနဲ့ကြည်တက်ဖို့ကအဓိကကြတယ်စိတ်အေးအေးနဲ့ကြည်တက်ဖို့ကပထမတစ်ဆင့်ဒုတိယဆင့်ကကြည်လို့တစ်ခုခုတွေ့တယ်ပေါ်လာတယ်ဆိုရင်သူ့သဘောနဲ့သူပေါ်လာတာပဲလို့နှလုံးသွင်းပွေးဖို့ကဒုတိယအစဉ်နော်တတိယအစဉ်ကျမှဒီသဘောလေးတွေကငြိမ်နေလားလှုပ်နေလားပြောင်းနေလားတိုးနေလားညှော့နေလားလို့ကြည့်ပေးပါတစ်ဆင့်ချင်းတစ်ဆင့်ချင်းပဲနော်ဟုတ်လားဒါဒါလေးဒါဒါလေးကြည့်သွားတယ်ပဲလှုပ်သွားမှာအတင်းအားဆိုင်ပြီးတော့ရှားတာတို့ချိန်မီပြီးခန္ဓာတို့မလှုပ်ပါနဲ့နော်ဟုတ်လားနော်ဟုတ်ပြီနော်အဲဟုတ်ပြီဟုတ်ရပါတယ်โอเคပါโอเคအခြားဆွေးနွေးမဲ့သူလေးတွေလည်းရောက်ပါပြီဆွေးနွေးကြပါဒေါက်တာကင်ထအများဆုံးကြားမှာပါစေเนาะတရားသဘောကြီးလည်းအများဆုံးသဘောပေါက်ပါစေเนาะနေ့တိုင်းဝင်มาကျွန်တော်တို့နေ့တိုင်းသင်ပြီးมาပါเนาะဟုတ်ကဲ့ရှင်โอเคအခြားဆွေးနွေးမဲ့သူတွေဆွေးနွေးကြပါကျမရန်တာလေးပါရှင်။ဟုတ်ကဲ့။ကျမကဟိုဖောင်းပိမဲ့မှတ်ပါတယ်။ဖောင်းပိမှတ်တာဒီမှတ်တာပူလာတဲ့ပူလာတာကိုရှင်တဲ့ကပူလာတာသိပါတယ်။ရှင်တဲ့ကပူလာပြီးတော့နောက်ပြီးတော့ပူလာတာပြီးတော့နောက်ရှင်ထဲမှာလှုပ်နေတာကိုသိပါတယ်။တမာရီဒီကောင်းလာပြီဆရာမကြီးเนาะဟုတ်လားဆက်ပြောပါဦးအာဒါမဲ့ဟိုကိုယ့်ဘာကိုစိတ်ထဲကဟိုတန်နေရဖြစ်တာကဟိုးတွန်းကဟိုးရဲထိုင်တာပုံเนาะထိုင်တဲ့အခါကျတော့ဖောင်းပိန်ထိုင်တဲ့အခါဖောင်းပိန်ကိုပဲစိုက်ပြီးတော့ကြည့်ရင်တခြားဟိုဘာမှသိမသိဘူးနာရာကိုသိရနာရာကိုပျောက်သွားတာသိရအဲ့လောက်ပဲသိရအဲ့လိုစိတ်တွေကမများဘူးလို့ထင်တယ်အခုကျတော့ထိုင်နေတဲ့အခါဖောင်းပိန်ကိုမှတ်ရင်းနဲ့ပူလာတာတွေသိတယ်။နောက်လှုပ်နေတာတွေသိတယ်။ဟုတ်ပြီ။ဒါတွေကစိတ်တွေညာနေတာလို့ကိုယ့်ဘာကိုထင်နေပါလဲ။ဟုတ်ပါတယ်။အာယုန်နေပေါ်စိတ်တွေကရုပ်ရုပ်သွားတာကိုနော်ဟုတ်လား။အရင်ကဖောင်းပိန်တစ်ခုရဲ့ဝယ်ကူကဟိုမလွတ်အောင်လို့စူးစိုက်ထားတယ်။ဒါကတမာဒီတမထပေါ့လေ။နော်။အခုကျတော့ကိုယ်ပေါ်မှာရှိတဲ့သဘောဒီဘာတွေရှိလဲ။ဟုတ်လား။ပေါင်းရင်းပင်ရင်းလည်းသဘောတကူပါပဲเนาะအခြားခြားသဘောတွေလည်းပါတယ်ရှိလေလို့ဖြန့်ကြည့်တယ်စုံစမ်းကြည့်တဲ့အခါကျတော့အများကြီးဖြစ်နေတာတွေ့ရတယ်သိတာလည်းအများကြီးဖြစ်နေတယ်ကဲဆက်ပြောအောင်ဆရာမကြီးเนาะအတိလေးအများကြီးတက်လာပါပြီအဲ့လိုမျိုးဖြစ်နေတော့ဟိုတက်တာပဲဟိုလဲနေတယ်လို့ခံစားမလဲဘူးမလဲဘူးမလဲဘူးเนาะတခုတည်းတီလာနေအများကြီးတီလာပြီအများကြီးတီလာတာတွေကိုကြည်ရင်ကြည်နေစိတ်ကငြိမ်လာရင်တခုတခုကိုအာရုံပြုပြီးတော့အဲစောင့်ကြည့်နေစူးစမ်းနေလောက်ရမယ်နော်ဖောင်းပိန်မှာလည်းစောင့်ကြည့်စူးစမ်းလို့ရတယ်ဒါပေမဲ့ဖောင်းပိန်မှာပူသဘောတူသဘောလှုပ်သဘောလေးတွေမတွေ့ခဲ့ရင်အခုရောက်ရှိတဲ့နေရာလေးမှာအခုဆိုတော့ပူရာလေးတွေတွေ့နေပြီလေပူရာကိုတိတဲ့အဲပူရာကိုတွေ့တဲ့အခိုင်မှာရှိတဲ့တတိယဝိယသမารီနဲ့ဖောင်းပိန်ဆိုတဲ့ပုံသဏ္ဍာန်ကိုတွေ့တဲ့အခိုင်မှာရှိတဲ့တတိယဝိယသမารီကပိုကောင်းတယ်နော်ဘာလို့ပူရာသည်ရုပ်သဘောဖောင်းပိန်သည်ရုပ်သဘောတွေကြောင့်ဖြစ်လာသောပုံသဏ္ဍာန်သဘောနော်ပုံသဏ္ဍာန်ကပညာလို့ခေါ်တာပေါ့နော်ဟုတ်လားရုပ်သဘောအစင်မောင်ကိုတွေ့လာပြီဆိုရင်ဒါအများကြီးတိုးတက်လာပြီလေအဲရုပ်သဘောလေးကိုစက်ကြည့်ပြီပေါ့ဖောင်းပိန်နေရာမှာမပူရာတင်းတာတဲဝရှိတာမဟုတ်ဘူးတကူလုံးပါရှိနေတာအဲ့တော့ဘယ်နေရာကိုပဲနေရာအဓိကမဟုတ်ဘူးဘယ်နေရာမှာပဲတွေ့တွေ့ဒီရုပ်သဘောကိုတွေ့တဲ့ဆိုရင်ရုပ်သဘောရဲ့သဘောအစစ်မှန်ကသူ့ရဲ့ character ကဘယ်ချိန်ကြည့်ကြည့်
ပြောင်းလဲဖောက်ပြန်နေတဲ့သဘောပဲ။ Okay. အဲ့ဒါလေးကိုပဲသတိထားလိုက်ရင်တွေ့ပြီလေ။နော်ဟုတ်လား။ Okay. အဲ့ဒါလေးပဲနော်။နောက်တစ်ခုကဟိုဒီကျမအခုတင်ထိုင်တာမဟုတ်ဘူး။နေကင်းလို့ဟိုအားတဲ့အချိန်ကြာရင်လည်းတရားထိုင်ပါလေ။ဒါပေမဲ့ဟုတ်ပြီ။ထိုင်နာကြီးပဲမလုပ်နိုင်ဘူးရှင်။ထိုင်နာကြီးပဲမလုပ်နိုင်တော့ဟိုရှောက်တရားတို့ရက်တရားတို့လည်းလုပ်ပါရဲ။ရိုင်းလည်းရက်နေတဲ့ဟာကိုမှတ်တယ်။အဲ့လိုရက်နေတဲ့ခမတ်တော့ချီပွားပူနေတာကိုသိပါရဲ။ဟုတ်ပြီ။ဒါပေမဲ့ရှောက်တာတော့ခလန့်နေကိုချရဲပေါ့နော်အဲ့လိုသုံးချက်မှတ်ပါအဲ့ဒါကြတော့အခုဟာလူမျိုးဟိုအဲ့ဟာကိုမှတ်တာတိတ်မတူတော့ဘူးဖြစ်နေတော့ရှောက်ရင်ဘယ်လိုမှားမလဲမသိပါဘူးရှင်။ဩရှောက်တဲ့ခါမှာထင်ရှားတာကိုမှားထိုင်တဲ့ခါမှာလည်းထင်ရှားတာကိုမှားနော်ခုနကလှမ်းနေကြွားတယ်လှမ်းနေကြွားတယ်ဆိုတော့ကခုနကဘိုက်ကြီးပိန်နေဖောင်းနေဆိုတဲ့သဘောတရားနဲ့တူတူပဲနော်အပြင်ကပုံပန်းတရံလှူရှာမှုလို့ခေါ်တယ်။နော်။သူ့ရဲ့အကြောင်းရင်းကအဲသူ့ရဲ့အကြောင်းရင်းကကြတော့အထဲမှာတွန်းသဘောလေးတွေတိုးသဘောလေးတွေလှုပ်သဘောလေးတွေတင်းသဘောလေးတွေချောင်းဖြစ်လာတာ။အဲအဲ့သဘောကလမ်းနဲ့ကြွားတဲ့အခါမှာလဲခြေတော်လေးတင်းသွားတာညော့သွားတာတိုးသွားတဲ့သဘောလေးတွေတွေ့လာမှာပဲ။ဘိုက်ကိုကြည့်လိုက်ဘိုက်လေးတိုးသွားတာတင်းသွားတာညော့သွားတာလေးတွေ့လာမှာပဲ။နော်။အဲ့ပုံတရံလှုပ်ရှားမှုအပြင် appearance ကနေရာကွာမယ်ပုံတရံကွာမယ်နာမည်ကွာမယ်အမှဘိုက်ဆိုပိန်နေဖောင်းနေခြေထောက်ဆိုကြွရတဲ့လမ်းနေအဲခြေထောက်လမ်းနေကြွရတဲ့ပုံတရံနဲ့ဘက်ကြီးပိန်နေဖောင်းနေပုံတရံဘယ်တူပါ့မလဲနေရာလည်းမတူလေခြေထောက်နဲ့ဘိုက်နဲ့မတူဒါကအပေါ်ရံနေမတူဘူးဒါပေမဲ့အတွင်းသဘောတွေကကြတော့အတူတူပဲဆရာမလေးဘာလို့လဲအဲ့ပုံတရံကြီးလှုပ်ရှားမှုကြီးပြောင်းလဲပြီးဖြစ်လာအောင်အထင်းမှာအကြောင်းခံနေရှိတယ်။အဲ့အကြောင်းခံနေကြောင်းဖြစ်လာတာအဲ့အကြောင်းခံနေကိုဓာတ်တဘောတွေလို့ခေါ်တယ်၊ရုပ်တဘောတွေလို့ခေါ်တယ်၊ဖွဲ့စည်းထားတဲ့တဘောတွေလို့ခေါ်တယ်။အဲ့တဘောတွေမြင်တော့မှသာလေဒီတဘောတွေကလည်းမတည်မြဲဘူးဖောက်ပြန်နေတယ်ပြောင်းလဲနေဆိုတော့သူတို့မှသာသူတို့အရင်အမြင့်ကောင်းနေတောင်မှတခုမှဟိုတည်တည်ငြိမ်ငြိမ်မရှိတာပဲမြင်အောင်လဲလုံးလုံးမရဘူးသူတဘောနဲ့သူလုံနေတယ်ဖြစ်နေတယ်။အဲကြည့်လိုက်တိုင်းလေပေါ်ပြန်နေတယ်သူတော်ကိုတည်လို့ရှိရင်အပေါ်ရန်ဖြစ်တော့ကြွားတာလမ်းတာပိန်တာဖောင်းတာနာတာကျင်တာတွေဒီဘာမှကိုမထူဆန်းတော့ဘူးဘာဖြစ်လို့လဲဆိုရင်သူ့ရဲ့အကြောင်းတွေတော့မှဟာလာမတည်မငြိမ်ပြောင်းလဲပေါ်ပြန်နေတာအဆိုးမရနေတာအပေါ်ရန်ကဘလို့မှကိုအဆိုးမရဘူးဟာလာအဆိုးမရဘူးနော်အဲအဲ့တော့အဆိုးမရတဲ့သဘောကိုဘာမှကိုကဟိုမုန်းနေကြလည်းမလို့ဘူးဆွဲလန်းကြလည်းမလို့ဘူးဒီသဘောလေးတွေသဘောပေါက်သွားအထုတ်တာပါเนาะဖြစ်ရမှန်ကိုသိရင်သူ့ကိုဆွဲလန်းစရာမလိုတော့ဘူးဖြစ်ရမှမသိတဲ့ခါကျတော့ခြေထောက်နာတယ်ငါနာတယ်ငါစားတယ်လို့ထင်နေတာတကယ်တမ်းကျတော့အထဲမှာရှိတဲ့သဘောတွေအလုံးလုံးနေတာเนาะသဘောတွေလုံးလုံးနေတာကိုမြင်ကြည့်ရမှာเนาะဟုတ်ပြီလားဒါကရုပ်သဘောတွေမြင်ကြည့်တာเนาะအဲရုပ်သဘောလေးကိုကြည့်ရင်ကြည်နေဒီရုပ်သဘောလေးကိုစိတ်ဆောင်နေတဲ့ခိုင်းနေတဲ့စိတ်သဘောလေးတွေ့လာမယ်။ဟောဒီစိတ်ကြောင့်ဒီရုပ်ကြီးတွေပြောင်းလဲသွားတာကိုအဲဒီရုပ်သဘောလေးကိုစိတ်ကတည်တာကိုစသဖြင့်ရုပ်ရဲ့ရုပ်ကသူ့လို့သူ့လို့တဲ့စိတ်ကလည်းလုံနေတယ်။ဒါမဲ့သူတို့ကလည်းအများအားတွဲနေတယ်။အဲဒီအရာလေးကြောင့်ကျွန်တော်တို့အပေါ်ရန်အပေါ်ရန်နေအကုန်လုံးဗာပိန်တာတွေဖောင်းတာတွေလမ်းတာတွေခြတာတွေစားတာတွေတောက်တာတွေလူစကားပြောနေတာတွေဟာလားမြောင်းနာရီနာတာရီစသဖြင့်အပေါ်ရံနေအကုန်လုံးဖြစ်နေတာဟုတ်ကဲ့ရှင်ဟုတ်လားအပေါ်ရံနေအကုန်လုံးဖြစ်နေတာအဲ့ဒီပေါ်ရံဒီပုံပါကိုကျွန်တော်တို့ကတာယာတာရှိတယ်မုံဒီတာရှိတယ်နှစ်သက်တာရှိတယ်ဆွဲလန်းတာရှိတယ်ဟုတ်လားနော်တကယ်တမ်းအကြောင်းရင်းကဘာမှနှစ်သက်စရာလည်းမရှိဘူးဆွဲလန်းစရာလည်းမရှိဘူးဆွဲလန်းလို့လည်းမရဘူးနှစ်သက်လို့လည်းမရဘူးတို့ကတို့တို့လုံနေတာဘာမှလည်းဆိုမရဘူးဘာမှလည်းအနှစ်သာရမရှိဘူးဆိုတော့တွေ့တာလေနော်သူ့ရဲ့အကြောင်းရင်းခံဒီကိုနားလည်သွားရင်အပေါ်ရံကြီးဟာအလကားပဲဟုတ်ကဲ့နော်အပေါ်ရံကြီးကြည့်နေလို့ကျွန်တော်တို့ကကိလေသာတွေဖြစ်နေတာအကြောင်းရင်းခံကိုတွေ့လိုက်ရင်ဘာကိလေသာမှမရှိဘူးအပေါ်ရံအပေါ်ရံပဲနော်ဇာမအဲဟုတ်ကဲ့ကျေးဇူးတင်ပါရှင်ဟုတ်ကဲ့ပါခင်ဗျာ
ကဲနောက်တစ်ယောက်ပြောပါဦးတွေ့ရှိချက်လေးပြီးယောမေကျော်ပြောသေးလားဟင်မင်္ဂလာပါဆရာကြီးအဲဒေါ်စင်သားပြောမယ်နော်ပြောပါခင်ဗျဒေါ်စင်သားဆရာဟိုချမလေးဝင်လေထွက်လေမှတ်ပြီးတိတ်မကြခင်မှာဒီမျက်လုံးထဲမှာလှုပ်တယ်လို့ခံစားမိတယ်အဲ့ဒါနေဆက်ပြီးအဲ့ဒါလေးကိုချင်းချင်းရင်းနဲ့နောက်လှုပ်သဘောလေးကိုမိပါတယ်ဆရာအဲ့လှုပ်နေတာလည်းသိအဲ့ဒါနဲ့ဒီမှာလဲလျှောက်တော့လေးလေးနဲ့အမတွေကလည်းဒီလိုလေးပဲဆက်ပြီးတော့ရှူပေါ့နော်နာနာဘောဟုတ်လိုချင်စိတ်မများနဲ့လို့လည်းပြောပါတယ်ဟုတ်တယ်ဆရာမကြီးဆရာတင်တဲ့ post တစ်ခုကိုဖတ်ရတော့လည်းဆရာသဘောပေါက်ပါတယ်ဟိုကိုတမာတိနဲ့ဟိုတတိနဲ့မညီသေးလို့ပရမတ်ကိုမရောက်သေးရဘူးကျွန်မဒါမဲ့ဆရာရှင်ရှင်နဲ့အဲ့လှုပ်တယ်တလှုပ်ပြီးတလှုပ်တလှုပ်ပြီးတလှုပ်အဲ့လိုတော့မိတယ်ဆရာအဲ့တက်ကိုပို့ပြီးညံမဖြစ်ဘူးဖြစ်နေလို့ဘာလေးများလိုအပ်လဲလို့ဆရာရှောက်တော့ပါဆရာအဲ့တလှုပ်ပြီးတလှုပ်တွေ့နေတာညံပေါ့ဟုတ်လားအဲ့တလှုပ်ပြီးတလှုပ်မှာနော်တလှုပ်တဲ့ပုံတံ wave ပေါ့ line ပေါ့ကိုတွေ့မယ်ဒါမဲ့လှုပ်အဲ့လိုလေး line လေးပုံတံလေးအပြောင်းလဲလေးဖြစ်သွားအောင်ဘာကလှုပ်ပြီးနေတာလဲဆိုတာလေးပဲနည်းနည်းစူးစမ်းလိုက်အောက်မှာတွန်းလိုက်တဲ့သဘောလေးရှိတယ်လှုပ်လိုက်တဲ့သဘောလေးရှိတယ်နော်အဲ့နှစ်ခုလေးတော့အောက်ကသဘောကြောင့်အပေါ်သဘောပေါ်လာတာအပေါ်သဘောကိုတွေ့တာဒီတမာရီကောင်းလို့ခုနကတနည်းမှာတစ်ခုခုတွေ့တယ်တစ်ခုခုတွေ့တယ်ဆိုရင်ကိုအဲသတိဝိရိယတမာရီကောင်းလာလို့ဒီတိုင်းသတိဝိရိယတမာရီမရှိတဲ့အချိန်မှာဘာလှုပ်သဘောမှမတွေ့မျက်လုံးမှမတွေ့ဘာမှမတွေ့ဘူးနော်အဲကောင်းလာလို့တွေ့လာတယ်တွေ့လာတိုင်းကိုလည်းကြည်လို့ရှိရင်ခုနကလှုပ်တဲ့တော့မမြဲဘူးလေငြိမ်မမငြိမ်တာလှုပ်နေတာကိုဟဲ့နော်အဲ့မငြိမ်တာလှုပ်တာလည်းမှန်နေဒါမဲ့အဲ့မငြိမ်တာလှုပ်တဲ့ပုံတရားလှိုင်းလုံးငြိမ်ငြိမ်ရေးရေးကိုဖြစ်အောင်ဘယ်လိုလှုပ်ပေးနေတာလဲဆိုတာလေးပဲစူးစမ်းလိုက်တာဟုတ်အဲ့တရားတော်မှာဩသူကလည်းငโกမူလတဲ့ကိုကကိုပဲလှုပ်တဲ့သဘောဒါမှမဟုတ်တွန်းတဲ့သဘောပူတဲ့သဘောလေးအဲ့ဒီနေရာမှာရှိနေပြီဒါပဲအရာပဲဟုတ်ကဲ့အဲ root cause တွေတွေ့လိုက်ရင်ဖြေရသွားပြီနော်ပထမတော့ဒီတိုင်းလေးပဲဆက်ရှုပြီးတော့ဟုတ်ကဲ့ပါဒီတိုင်းလေးမှာပဲတတိလဲထားစုလဲစူးစားတတိလဲထားစုလဲစူးစားဟိုအချာကြီးစောင့်ကြည့်နေဖို့မလိုဘူးနော်အခုတိအခုစူးစားလဲဒါလဲဒါလဲအခုတိအခုစူးစားလဲအခုတိအခုပါအဲ့လိုလေးပဲနည်းနည်းလေးဟို penetrate လေးလောက်ကွတ် investigate လေးလောက်လာနော်ကျွန်တော်တို့ observe လေးလောက်လာဟာလာဒီတိုင်းပြတဲ့အေးပုံတရားပုံရိပ်ကိုဟုတ်ကဲ့ကြည်နေတဲ့ရုပ်ကြည်နေတဲ့လူတယောက်လို့မဟုတ်ပဲနဲ့ရုပ်ကြည်နေတဲ့လူတယောက်လို့မဟုတ်ပဲနဲ့ဘာကြောင့်လဲဆိုတာလေးပဲကြည်လိုက်ဟုတ်ကဲ့ပါဆရာဟုတ်ကဲ့ဆိုတော့အဲလွန်းလွန်းလေးပြောရအောင်ပါအာတစ်ပင်ကြီးလှုပ်နေတယ်အဲလှုပ်နေတာကြည်နာလှုပ်နေတာလေကိုကဘာကြောင့်လဲလို့စူးစမ်းလိုက်ရင်လေတိုက်လို့အဲအဲ့လိုလေးပေါ့အဲ့လိုလေးပေါ့နော်ဟာလာလှုပ်တာလည်းတွေ့မယ်အကြောင်းလေးလည်းတွေ့မယ်အကြောင်းရင်းကလည်းတွေ့အဲဒီတိုနီလည်းကောင်းမယ်ကိုယ်ပေါ်မှာလဲလှုပ်နေတာလဲတွေ့မယ်အချောင်းရင်းကလည်းရှိတယ်ဟုတ်တယ်အဲ့ဒါနော်ဟုတ်လားဟုတ်အဲ့အဲ့ဒီကိုမရောက်သေးဘူးမစူးစမ်းနိုင်ဖြစ်နေလို့ဆရာဟုတ်ဟုတ်ခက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 ်စူးစမ်းတာမဟုတ်လေကိုကတာတာလေးပဲစူးစမ်းလိုက်တာပါပဲနော်ဘာဒီလိုပုတ်ဒီပုံတံလေးပေါ်လာတာဘာကြောင့်လဲဆိုတာလေးပဲအဲစိတ်ဝင်စားလိုက်တာတအားစူးစမ်းနိုင်တာမဟုတ်ဘူးတအားရှာတာမဟုတ်စိတ်ဝင်စားလိုက်ရရပဲနော်သူကသူလှုပ်နေတာရှိပြီသားကွာကိုဘယ်လိုမျက်စိရှာနေတာပေါ့ဘယ်လိုပြောရအောင်နော်မျက်စိရှာနေဟုတ်လားနော်အဲ့ဆက်စူးစမ်းကြည့်အောင်ပါဆရာဟုတ်ကဲ့ပါခင်ဗျာဟုတ်ကဲ့ပါဟုတ်ကဲ့ပါဆရာကြီးရပြီမိရလည်းပြတ်တာကွတိပဲဟုတ်ကဲ့ပါပြောပါအောင်ဖုန်းလေးတွေဖွင့်ပေးလိုက်ပါအောင်လက်ထောင်ထားတဲ့သူတွေဘယ်သူပဲချင်းဖွင့်ပေးလိုက်ပါဟုတ်ပြီဒေါ်အေမီဒီကအင်္ဂလန်ကဒေါ် UK ဖုန်းပွင့်သွားပါပြီပြောနိုင်ပါပြီဟုတ်ကဲ့ဆရာကျမကျမအမြဲတမ်းဟုတ်မှတ်နေတာတော့လေဖုန်းပိတ်နဲ့မှတ်နေပါလေဆရာဟုတ်ဟုတ်အဲ့မှတ်ဒီမှာဖုန်းပိတ်နဲ့မှတ်နေတယ်အဲ့ဒီခါးရဲ့အောက်ဘက်ကနေတော့ထောက်ကိုဘယ်လိုတစ်ခုခုနဲ့ထောက်ထားတယ်လို့ပေါ့တွန်းထားတဲ့ပုံစံမျိုးပေါ့အဲ့လို feeling မျိုးရတယ်ဆရာအဲ့တော့ကျမကတော့ဆူဆက်ပြီးတော့ကြီးလိုက်တဲ့အခါကျတော့တဖြည်းဖြည်းနဲ့ intensity ကများလာတယ်ပို့ပြီးတော့ဟုတ်ပြီဟုတ်ပြီပို့ပြီးတော့ကိုယ်ထောက်ပြီးတော့တွန်းထားတဲ့ခံစားမှုမျိုးရတယ်အဲ့တော့တဖြည်းဖြည်းနဲ့များလာပြီးတော့ intensity များလာပြီးတော့ချင်းချင်းနဲ့ပဲသူ့ရဲ့ဟိုကတဖြည်းဖြည်းနဲ့
in the city of Jawa is yeah. Oh, be Jawa, Jawa, yo. Jama, my son, the lamb and the people chinny there. And you must say, I pray, ဆောင်းကြည့်တယ်ဆောင်းကြည့်ဆောင်းကြည့်နဲ့လုံးဝပြောင်းသွားတယ်ပြောင်းသွားတဲ့အခါကျတော့ဟိုဘာလို့ဟိုအခုအဲ့ဒီမှာပဲဆောင်းကြည့်နေလို့မဲဆောင်းကြည့်တဲ့အခါမှာဟိုတက်ရှူတဲ့ဟာပေါ့နော်ရှူတွင်းရှူထုတ်အဲ့ဒါလေးကတွက်နေသူအော်တိုမက်တစ်ကယ်လေးဖြစ်လာတယ်ပြလာပြီးတော့ဟိုဆက်ကြည့်တယ်ကြည့်နေတယ်ကြည့်နေတဲ့ကူတခြားအဲ့ခြေတော့ပေါ့နော်ခြေတော့ခြေတော့နဲ့ကျန်းပြင်းနဲ့ထည့
ုံပြန်ရလာတယ်။ရလာတော့အဲ့တော့ပြန်မှတ်တယ်ဆရာ။မှိုင်းမှိုင်းနဲ့တော့တခြားဟာလေတခြားဟုတ်ပေါ့။အဲ့ချိန်မှာအတွေ့တစ်ခုလည်းဝင်လာတယ်ဆရာ။အတွေ့ဝင်လာလဲဟာပတိလိုက်တယ်ဆရာ။ပြီးလိုက်ပြီးတော့အဲ့ဟိုခုနကဖောင်းပိန်ကပြန်ပြီးတော့ပြန်ကျင့်တယ်။ပြန်ကြည့်လိုက်ပဲဖြစ်ဆရာ။ဖောင်းပိန်ကြည့်ရင်ကျင်းနဲ့အဲ့လိုအဲ့ခါရဲ့ပေါ်ကနေရာပြန်လာပြန်တော့ပြန်ပြီးတော့ဟိုဘယ်လိုပြောမလဲအဲ့ဒါကျတော့စူတယ်စူတယ်ဆိုတော့ training လို့ရတယ်ဆရာ။အဲ့တော့အဲ့ဒါပြန်မှတ်တယ်အဲ့ဒါတကယ်တော့မှတ်တဲ့ဟာတွေကမှန်လားဆိုသိချင်ပါတယ်ဆရာ။အကုန်လုံးမှန်ပါတယ်နော်ဟုတ်လားအကုန်လုံးမှန်ပါတယ်ကိုစောင့်ကြည့်တယ်သတိထားတယ်တွေ့တယ်စောင့်ကြည့်တယ်သတိထားတယ်တွေ့တယ်ကိုကဒီတဲ့ထပ်ပြီးတော့တစ်ဆင့်လေးတူပြရမှာဆိုရင်တွေ့တဲ့အရာတိုင်းတွေ့တဲ့အရာတိုင်းကခုန intensity အပြင်ဟိုကြောလိုက်တိုးလိုက်တဲ့သဘောလေးတွေ့တယ်ဒါလည်းမှန်တယ်နော်အဲ့တော့ဘာပဲပေါ်လာကိုယ်ပေါ်မှာပေါ်လာတဲ့အရာအားလုံးဒီကျွန်တော်ခုနကပြောသလိုပေါ့သူ့မှာအကြောင်းခံရှိတယ်သူ့အကြောင်းခံကပူသောတူသောတင်သောဆိုတာမဟာဗုဒ္ဓရဲ့အကြောင်းခံပဲအဲ့ဒါတွေကတခါတည်းတွဲရက်ကြီးကိုဖြစ်နေတာနော်တစ်ခုခုပေါ်လာတာ ਨੇ အဲ့အကြောင်းကတွဲပြီးတော့ပေါ်လာတာကိုရီးယားအဲ့တဖက်ပေါ်လာတာကိုပဲသတိထားမိတယ်အကြောင်းခံဘက်ကိုဟိုအာယုံသိမ့်မယူတတ်သေးလို့အာယုံမယူရသေးလို့အာယုံမရှိသေးလို့ဖြစ်နေတာအဲ့တော့အဲ့အကြောင်းခံလေးကိုပါစူဇန်းနဲ့စိတ်ရင်းနဲ့ကျွန်တော်တို့ပြောနေတဲ့စောင့်ကြည့်လိုက်ရင်တွေ့ပါတယ်သူဘာကြောင့်ဒီလိုပေါ်လာတာလဲဟိုမှာတင်းသွားတဲ့သဘောလေးကိုပဲသေချာကြည့်လိုက်တကယ်တမ်းကျတော့တင်းသွားတဲ့သဘောကိုကြည့်လိုက်လို့သေချာလေးစူဇန်းလိုက်လို့ရှိရင်တင်းတာတခုတည်းမဟုတ်ဘူးသူ့မှာပူတာလည်းရှိတယ်တိုးတာလည်းရှိတယ်တင်းတာလည်းရှိတယ်ရောနေတယ်အဲ့သဘောလေးတွေကိုတွေ့အောင်ကြည့်ပြရမှာနော်ဟုတ်လားနာတာဆိုလည်းလိုပဲနာတာကိုကြည့်လိုက်လို့ရှိရင်နားတဲ့သဘောကိုသေချာကြည့်ကြည့်ကြည့်နဲ့တင်းနေတာလေးတွေတွေ့တယ်ပူနေတာလေးတွေ့တယ်တိုးနေတာလေးတွေ့တယ်ဒီသဘောတွေတွေ့ရင်လည်းကာကြလို့ရှိရင်ဟောဒီသဘောတွေကြောင့်အဲဒီတင်းနေတာတို့နာတာတို့ဖြစ်တာကိုပိုက်ကြီးပိန်တာတို့ဖောင်းတာတို့ဖြစ်တာကိုသဘောပေါက်သွားတယ်အဲ့တော့မူလသဘောကိုတွေ့လို့ရှိရင်အဲ့မူလသဘောကိုပဲစက်ကြည့်ရမယ်စက်ကြည့်တဲ့အခါလဲခုနကတင်းနာကိုကြည့်တယ်လို့ပဲပြောင်းလဲနေတာပဲတွေ့ရတယ်ဘာလို့မူလသဘောကိုလည်းကပြောင်းလဲနေမှာတော့တင်းနာလည်းပြောင်းလဲတာပေါ့ဟုတ်လားနော်အဲ့တော့မူလသဘောကရုပ်သဘောဖြစ်တယ်ရုပ်သဘောတွေကြောင့်တင်းလာတယ်ဒါမှမဟုတ်နာလာတယ်ဒါမှမဟုတ်ပိန်သွားတယ်ဖောင်းသွားတယ်ရုပ်သဘောတွေကြောင့်ပုံသဏ္ဍာန်သဘောတွေဖြစ်လာတယ်ပုံသဏ္ဍာန်သဘောတွေတွေ့တဲ့အချိန်ဒီလည်းရောက်နေပြီဓမ္မာရီလည်းရာရှာနေပြီမူလသဘောကိုတွေ့ဖို့ပဲလိုတော့တယ်တတ်တတ်ကြီးလည်းရှာကြမှာမဟုတ်သူကမူလသဘောနဲ့ပုံသဏ္ဍာန်သဘောနဲ့အတူတူဖြစ်နေတာဒါမဲ့ကိုရီးယားပုံသဏ္ဍာန်သဘောအယူများနေလို့မူလသဘောအတွဲပါပြီးတာအတွဲပါပြီးတာဟုတ်နော်အဲ့ဒါလေးကြည့်ပြရမှာပေါ့လေနော်ဟုတ်လားဟုတ်ကဲ့ဆရာဆရာအဲ့တော့ဆိုရင်ရှင်းဆက်ပြီးတော့အဲ့ဒီသူ့ရဲ့ဟိုဘာပဲတွေ့တွေ့အဲဘာပဲတွေ့တွေ့ဟုတ်တယ်ဆရာမပြောရမှာ ਨੇ ခုနကပုံသဏ္ဍာန်သဘောကိုပညာလို့ခေါ်တယ်မူလသဘောပရမတ်လို့ခေါ်တယ်နော်ပရမတ်ကိုတွေ့မှသာလင်ကိုကဟိုအတိမှပုံမှန်တယ်ပေါ့ပိုစင်ကျေတယ်ပေါ့သမားကြီးလည်းပူကောင်းတယ်အဲသဘောလည်းပူပေါက်တယ်ဘယ်လိုပဲကြည့်ကြည့်အဲ့ပရမတ်ကမြဲတမ်းအခုကြည့်အခုမပြောင်းလဲဖောက်ပြန်တယ်အခုကြည့်အခုမတွေ့တာရှိတယ်အဲခုနက
အကျန်းတွေကြီးကြတော့အကူကြီးအကူမရှိတာမဟုတ်ဘူး။ तू ကလှုပ်နေပြောင်းနေတာလားပဲတွေ့တယ်။ဒုံမရှိတဲ့သဘောမတွေ့ဘူး။ပရမတ်သဘောဆစ်ဆစ်ကိုတဲ့တဲ့တွေ့တဲ့ခါကျတော့တိလိုက်တာလည်းမရှိ၊တိလိုက်တာလည်းမရှိဆိုတဲ့သဘောကိုတွေ့နေမယ်။ဒါအဲ့ brahma တဘောကိုရအောင်ဘယ်လိုဆက်လုပ်အောင်လဲဆိုအခုအဲ့ဒီပုံသဏ္ဍာန်တဘောကိုပဲခုနကဆရာမအဒေါ်ရင်တန့်ကိုပြောသလိုပဲဒီနေရာလေးကိုပဲနည်းနည်းလေးစူးစမ်းလိုက်ရင်ပဲဒါတဘောလေးဘာတဘောလဲဆိုတာလေအာယုံလေးနည်းနည်းထည့်လိုက်အောင်ပဲနော်ဟုတ်လားအပြန့်အညို့ကြည့်နေရနေပြီးတော့တနေရာလေးကိုအာယုံစူးစိုက်ပြီးတော့ဟိုစူးလဲစိုက်ဘာလဲလို့လဲစူးစမ်းစူးလဲစိုက်ဘာလဲလို့လဲစူးစမ်းအဲ့လိုလေလောရနော်ဟုတ်လားတကုကုကိုတကုကုကိုကြည့်လိုက်တာ ਨੇ ဘာသဘောလဲဆိုတာလေစူဇန်ရဲ့စိတ်လေး ਨੇ ထည့်ပြလိုက်တယ်တွေ့တယ်တော့ရှိပြီကဆိုက်တော့ဆိုက်ကြည့်တယ်ဆရာဆိုက်ကြည့်ပြီမဲ့လေဆိုက်လို့ရတယ်ဆိုက်နေတော့မှားသွားတယ်နော်ဒါဆိုက်နေတော့မှားသွားတယ်နော်အခုလေးတဲ့လိုက်အခုလေးတီးလိုက်အဲ့လိုလောရမှာဟုတ်ကြာကြာကြီးစိုက်တာလို့ရှိရင်တမာရီတို့ပြန်ရောက်သွားမယ်သဘောမပေါက်ဘူးနော်အခုဒီအပြန့်နေမှာတခုလေးဖက်ကနေတီးလိုက်အခုဘာလဲလို့တခါတည်းတီးလိုက်အဲ့လိုလုပ်ရတာဟုတ်ကဲ့အခိုက်တန်လေးအယမ်းမြန်တယ်ဗောလေနော်တည်တည်ချင်းဘာသဘောလဲလို့တခါတည်းဟိုကတ်ပြီးတော့တီးပေါအောင်လုပ်ရမှာနော်တီးပြီးတော့အကြာကြီးမြန်မာစောင့်နေမှာမဟုတ်သေးဘူးနော်အဲ့လိုပေါ့နော်ဟုတ်ကဲ့ဆရာတီးလိုက်တဲ့အချက်လေးတိုင်းမှာကနသဘောပေါက်တဲ့အတိလေးကပ်ပါတော့ကြိုးစားပေးရမှာတစ်ခါတော့နှစ်ခါတော့တွေ့ပြီးအဖြေတွေ့သွားလိမ့်မယ်ဘာလို့တိလိုက်တာလဲဒီသဘောကကပ်ပါသွားမှာပဲနော်အတွေ့လေးတစ်ချက်ပဲပေါ့အတွေ့လေးတစ်ချက်ပေါ့နော်ဟို on the spot surprise အတွေ့လေးပေါ့အတွေ့လေးတစ်ချက်လေးပဲလိုတာနော်ဟုတ်ကဲ့ကျွန်တော်ကြည့်တာလေးရောမှန်ပါဆရာမှန်တယ်မှန်တယ်အကုန်လုံးမှန်တယ်အကုန်လုံးမှန်တယ်နော်ပေါ်ရပေါ်ရန်ကိုကြည့်သွားတယ်ကြည့်သွားတယ်ကြည့်သွားတယ်မတွေ့ရင်စောင့်နေစောင့်ပြန်ပေါ်တယ်ပေါ်ရအောင်ကြည့်တယ်အဲ့လိုကြည့်စောင့်နေပေါ်တယ်ကြည့်တယ်စောင့်နေပေါ်တယ်ကြည့်တယ်ဆိုတာကတတိဝရိယသမာဓိတွေအလုံးလုံးနေတာနော်အဲ့တတိဝရိယသမာဓိတွေအလုံးလုံးကလည်းကျွန်တော် finality တွေ့လာတယ်တွေ့ရှိချက်တွေတွေ့လာတယ်အဲ့တွေ့ရှိချက်လေးတွေကျွန်တော်တဲ့တယ်လေးတိလိုက်တာတဲ့တယ်လေးတိလိုက်တာလို့ကြည့်လိုက်နော်ဟုတ်လားအဲ့လိုတဲ့တယ်တိလေးလို့ကြကြီးစိမ်မြင်နေပြီတိတဲ့အလုံးမလုံးနဲ့တော့နော်စိမ်မြင်နေပြီလို့မယ်ဖြတ်ခနဲ့တီးကြည့်လိုက်ဖြတ်ခနဲ့တီးကြည့်လိုက်ဘာသဘောရှိလဲကြည့်လိုက်အဲ့လိုလေးလုပ်ပါမှာနော်ဆရာဤစီပါဆရာဟုတ်ကဲ့ပါဟုတ်ကဲ့ပါတော်တော်လေးကိုကြီးရောက်လာပါပြီတော့အေးမီနော်ဟုတ်လားအဲ့အတိလေးတစ်ချက်ရရပြီဟိုဓာကြီးတွေ့ရမယ်ဆိုတော့စိတ်တင်းပြီးတော့မကြည့်နဲ့အဲ့အချိန်မှာဘာလို့လုပ်ရမလဲဆိုနေဟိုတက်တောင်တသလေးနဲ့ဟိုသူပေါ်တာလေးကတာတာလေးစောင့်ကြည့်တဲ့ပုံစံလေးတိရုံများတိတဲ့ပုံစံလေးလို့ကပ်ပြီးတည်နေတော့မရဘူး။အာသူပါလဲသူ့ဘောက်သူပြချင်တာပြလိုက်တာပဲဆိုတော့ဟိုအမှုမဲ့မဲ့ပုံစံလည်းမဟုတ်ဘူး။တာကတ်နေတဲ့ပုံစံလည်းမဟုတ်ဘူး။အဲ့ဂျားလေးလောက်ပါ။အဲတည်ုံလေးတည်လိုက်တာ။ဟုတ်ကဲ့ဆရာ။အဲ့လိုလေးနော်။ပြီးစောဆရာ။အာယုံတော့ကတ်ထားရင်လည်းမတွေ့ပြန်ဘူး။အဲကျွန်တော်တို့ဒီမှာတပည့်တွေတစ်ခါတစ်ခါပြောတယ်။နည်းနည်းခွာကြည့်။အဲ့လိုပုံရိပ်တွေပုံစံတွေထင်ရှားလာရင်သူ့ကိုမကတ်နေတော့ခွာလဲခွာတည်လဲတည်ပါလဲလို့စူးစမ်းအဲ့လိုလေးလုံးကြည့်တာနော်ဟုတ်ကဲ့အဲ့လိုလုံးကြည့်ဟုတ်ပြီပြောပါအောင်ဆရာမင်္ဂလာပါရှင့်ဟုတ်ကဲ့ဟုတ်ကဲ့ဒီနေ့တော့ဆရာတွေ့တာတော့ဆရာအများကြီးပဲလို့ကျွန်တော်ချုပ်တကူတော့ပဲဆရာတကူတော့ပဲဆရာအများကြီးသဘောပေါက်တယ်နော်ဟုတ်လားဟုတ်ဆရာတကူတော့ပဲဆရာကျွန်တော်အများကြီးတွေ့တယ်လို့ပြောတာကိုပဲဝန်တာပါဘူးဒါဆိုမနေ့ကတော်တော်မတွေ့ခဲ့ဘူးလေဟုတ်လားဟုတ်ကဲ့ဆရာကဲဒါမြင့်ဒါမြင့်ဒီနေ့အများကြီးဘာကြောင့်တွေ့တာလဲမနေ့ကမတွေ့တာလေဒီနှစ်ခုနိုင်ရှင်ကြည့်စမ်းပါဘာကြောင့်လဲကိုဒီလိုပဲထိုင်တာကိုနားတယ်သွားလို့ပါဆရာအဲဘယ်လိုသဘောတရားလဲအဲစိတ်တဝေဒနာဒီကိုပေါ့နော်တွေ့တဲ့ဟာလေးကိုဘောကိုယ်မနေရတော့ကိုယ်ကဖြစ်ချင်တဲ့ကွာဘောနော်ပူတဲ့သဘောအေးတဲ့သဘောကိုကိုယ်ကဖြစ်ချင်တဲ့ဆန္ဒဒီခါကျတော့ဟိုသူ့ရဲ့သဘောတိုင်းလေးကိုပဲဟိုဘောထားလိုက်ပေါ်ရပေါ်ရကိုပဲဟိုပဲတတိထားပြီးတော့ကြီးနိုင်ကြီးနိုင်တာဘောနော်ဆရာအဲ့လိုလေးအဲ့တော့ဒါလောက်မဲမနေရလည်းဒီကိုပဲကြည့်တာပဲဒီနေ့လည်းဒီကိုပဲကြည့်တာပဲဒ
ဲ့ဘာกว่าလဲဆိုတော့စိတ်ထားกว่าပါတယ်ဟုတ်တယ်လားเนาะမနေ့ကရှာတယ်တွေ့ခြင်းတယ်ဒီနေ့ကျတော့ပေါ်ခြင်းတာပေါ်ဆောင်ကြည့်လိုက်တယ်ဟုတ်တယ်အမေဆရာဟုတ်ဒီနေ့နဲ့ဆို၄ရက်ရှိပြီပေါ့เนาะဒါပြင်နဲ့တရက်တရက်ကမတူဘူးပေါ့เนาะဘယ်လိုတူမလဲဟိုအရင်ပြောင်းလဲတာတွေတမျိုးပြီးတမျိုးတမျိုးတမျိုးမတူတာတွေတွေ့ရပါတယ်ဆရာဟုတ်ကဲ့အပြကဘတော်မှမတူဘူးတထိုင်နေမှလည်းအပြမတူဘူးဒါပေမဲ့သဘောကတူတယ်အပြမတူဘူးသဘောတူတယ်ဟုတ်တာဆရာကျွန်တော်တွေ့လိုက်တဲ့ကိုကျွန်တော်ကပေါ့နော်ဒါကျွန်တော်ဟိုဒီနေ့ဟိုဒီနေ့တွေ့တာပြောဒီနေ့တဲ့ဟာလေးကတွေ့လိုက်တဲ့အရာလေးရတော့လေဆရာဒီလက်တွေမှာပူတယ်ပူတဲ့သဘောလေးဟာဟိုပြောင်းတော့မသွားဘူးဒါနဲ့သူ့ကိုတိချာကြည့်လိုက်တဲ့အချိန်မှာပူလာတော့မလျော့ပဲနဲ့သူကဘာဖြစ်သွားလဲဆိုတော့အပူလေးကရှင်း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 လေးနဲ့လို့အပူကအဲ့လိုမျိုးလေးခံစားရပါဆရာအဲ့ဒါသဘောပဲလေနော်ပြောဟုတ်ကဲ့နော်နောက်တစ်ခုကျတော့ဘာဖြစ်လဲဆိုတော့ဆရာအရင်ဘက်ကအရင်တော့အေးတယ်ပေါ့နော်အေးတာနည်းနည်းလျော့ပြီးတော့ဒါနဲ့ဖြစ်သွားတဲ့ဟာဒီလက်မောင်းနေမှာပဲသွားပြီးတော့အေးတယ်အေးတာဟာဒီတကယ်တကျပြန်ကြည့်လိုက်လို့ရှိရင်အေးတာကြီးတယ်မဟုတ်ဘူးဆရာသူကโอ้ปูดาล่ะဆိုလဲปูดาလဲမဟုတ်ဘူးဆရာအဲ့လိုမျိုးဂျားတရားမှာဖြစ်တဲ့ဟာလေးဆရာခံစားရတာလေကျွန်တော်ဘာသွားတဲ့နေရာမှာဘာနဲ့သွားတူတယ်ကိုယ့်ကိုစဉ်းစားမိကြည့်တာဗောနော်နှိမ့်တဲ့ခါကြလို့ရတခုဖိထားတဲ့ခါဖိထားတဲ့ခါကြလို့ရလွတ်လိုက်လို့ရရှင်းနေဆိုအဲ့လိုမျိုးဗောနော်အဲ့လိုမျိုးဖြစ်သွားတဲ့အဲ့လိုမျိုးဝေဒနာလေးလို့ကျွန်တော်ထင်မိပါတယ်ဆရာအဲ့တော့ကိုဘောမှာကိုဘောမှာအဲ့လိုပေါ်ကျင်တာကြီးပေါ်နေတယ်သူကသူပြောင်းလဲဖောက်ပြန်နေတာကိုကိုမြင်ဖို့ပဲလိုတယ်ဟုတ်ဆရာကိုစား6လောက်တေကိုဒါနဲ့6လောက်ကတစ်ဖက်ကအေးတယ်တစ်ဖက်ကညာဘက်အဲ့လိုပေါ့နော်တစ်ဖက်နဲ့တစ်ဖက်နဲ့ကဝေဒနာမတူဆရာအဲ့ဒါလေးတွေးလိုက်ပါတယ်ဆရာနောက်ကတော့ဝေဒနာမရှိဘူးလို့ထင်ထားပြင်မယ်နဲ့သိချာပြန်ကြည့်လိုက်တော့တခုပြီးတခုကဝေဒနာတူနေတာလေဟုတ်တယ်တွေ့လိုက်ပါလေဆရာဟုတ်ဘာနောက်ပြဆုံးတော့ကျွန်တော်အဲ့လိုပင်မန်းတော့ဟိုပေါ့နော်ဒါနဲ့ပြန်တကူလုံးပြန်ကြည့်လိုက်တဲ့အချိန်ကမှဟိုဘကွာကတော့တိနေတယ်ဒါနဲ့မဖြစ်ဘူးပေါ့ဟိုဝေဒနာကဟိုပေါ့နော်ဒီခန္ဓာကိုယ်လောက်ပဲမှမဖြစ်ခေါင်းနေကြည့်လိုက်တော့တကယ်တမ်းကအမှန်နည်းနည်းတချို့ဟာစိုက်ကြည့်ထားတဲ့တမှာအာယုန်တွေတင်းနေတာတွေတွေ့ရတယ်ဟုတ်ပြီခေါင်းနေမှာတင်းနေတာတွေ့ရတယ်။နောက်မျက်ခုံးနေမှာလည်းပဲစိုက်ကြည့်ထားတဲ့အရာလေးတွေတင်းနေတာမျက်ခုံးနေမှာလည်းသွားတွေ့ပါရဲ့ဆရာ။ဟုတ်ကဲ့။အဲ့ဒီချိန်မှာကျွန်တော်ကဟိုပေါ့ဒီတကူလုံးမှဟိုဖြစ်တာလေးကိုလိုက်ပြီးပေါ်ရပေါ်ရကြည့်ရတဲ့နည်းနည်းပင်မန်းနေပေါ့နော်။ပင်မန်းတဲ့အတွက်ဒီအာနာပါနာလေးကိုမှတ်တော့တကယ်ပေါ်ပါတယ်ဆိုရင်လည်းအဲ့ပေါ်ပါတာဒီခန္ဓာလေးရဲ့ဆရာ။ဘာလို့ဆိုတော့သူ့ရဲ့ခန္ဓာတစ်ခုပြီးတစ်ခုပေါ်ပါနော်ပေါ်ပါတဲ့အချိန်လေးကခဏပေါ်လာလေးကဟိုနေရာပေါ်လိုက်ဒီနေရာပေါ်လာအဲ့လေးတွေကိုသွားသွားပြီးတိမိနေရပါလေဆရာဒီနေ့ကတော့ဟိုပေါ့တကူလုံးဟိုချုံပြီးတော့ပြောပြလာပါဆရာဟုတ်ကဲ့တကူလုံးပဲជីជីဒီနေရာပဲជីជីဘယ်နေရာជីជីနှစ်ခုပဲရှိတယ်တကူကဘာလဲဆိုအပီယရန့်ခုနကပုံသဏ္ဍာန်ပုံရိပ်တကူကဘာလဲဆိုရင် sensation သဘောတဘာဝနော်အဲ့အဲ့ဒါကလွယ်လွယ်ကြာကြာလည်းဘာမှမရှိပါဘူးနော်ပုံတံတပုံရိပ်တွေဒီအဲအမျိုးစုံပေါ်မယ်နော်နေရာမျိုးစုံမှာပုံတံပုံရိပ်အမျိုးစုံပေါ်မယ်ဒါပေမဲ့ sensation ကအတူတူပဲဘယ်နေရာပဲကြည့်ပူတာတင်းတာတိုးတာလောက်တာအေးတာဒါတွေပဲရှိတယ်အဲအဲ့လိုသဘောပေါက်သွားဖို့လိုတာနော်သူကသူအချောင်းပဲပေါ်ပေါ်အတုံးပဲပေါ်ပေါ်နှာခေါင်းပဲပေါ်ပေါ်ဗိုက်ပဲပေါ်ပေါ်ခြေထောက်ပဲပေါ်ပေါ်ပေါ်ကျင်တာပေါ်ကြည့်လိုက်တာနဲ့ခုနကပူသဘောတိုးသဘောတင်းသဘောလောက်သဘောရုပ်သဘောပဲရှိတယ်အဲ့ဒါတွေ့ပြီအဲ့ဒါတွေ့ရင်ရုပ်စဒီဟူသောရှုခံပဲချပြီးပြီဒီတည်းလည်းထပ်တွေ့ကြမလို့တော့နော်ဘယ်နေရာကြည့်ကြည့်ဒီသဘောပဲရှိတယ်လို့သဘောပေါက်သွားရင်ရပြီပုံရိပ်ပုံတရားတော့မတူဘူးနော်အဲ့ဒါခုနကလိုခြေထောက်ပေါ်လိုက်ခေါင်းပေါ်လိုက်လက်ပေါ်လိုက်ငယ်ရိပ်ပေါ်လိုက်ပေါ်ခြင်းပေါ်မယ်နော်အချောင်းပေါ်လိုက်အတုံးပေါ်လိုက်လှုပ်တာပေါ်လိုက်ရွှဲစရွှဲစီပေါ်လိုက်အခဲကြီးပေါ်လိုက်ဇက်ပြင်းပေါ်လိုက်ပေါ်ခြင်းတာပေါ်မယ်ညောင်းတာပေါ်လိုက်နားတာပေါ်လိုက်ပေါ်ခြင်းတာပေါ်မယ်ဒါပေမဲ့ဘေးရဘေးပေါ်ပေါ်တည်တည်ချာချာစောင့်ကြည့်တတိတာစူးစမ်းလိုက်ရင်ခုနကမူလဇင်းမြစ်ဖြစ်တဲ့ပူသောတူသောတင်းသောလှုပ်သောသဘောရုပ်သဘောတွေလည်းရှိတယ်ဟုတ်ပါရှင်ဒါပဲအဲ့ဒါအဖြေတပူရပါပဲနော်အဲ့ဒါကကြာလို့ရှင်အ
အားလုံးကိုခြုံကြည့်ရင်လည်းကြည့်နေခြုံကြည့်နေလည်းဘာထပ်တွေ့ရမလဲဆိုတော့အောရှိယရုပ်သဘောတွေအဲရုပ်သဘောတွေကြောင့်ပုံသဏ္ဍာန်သဘောတွေဖြစ်တယ်ရုပ်သဘောတွေကြောင့်ပုံသဏ္ဍာန်သဘောတွေဖြစ်တယ်ဒါအတည်သွားပြီနော်အဲ့ဒါကိုတိဂာမြပဲတည်ရှားပွေရင်းလည်းမပြူဘာမှလည်းမလုပ်ဘဲနဲ့ရိုးရိုးလေးသစင်းလိုစောင့်ကြည့်နေပေါ်လိုက်တီးလိုက်ပေါ်လိုက်တီးလိုက်ပေါ်ပေါ်ချင်းတိနိုင်အောင်ပဲကြိုးစားတဲ့တဲ့တီအောင်နော်တဲ့တဲ့ဒီတဲ့တဲ့ဒီတဲ့တဲ့ဒီကြိုးစားလို့ရှိရင်တိနေတဲ့သဘောလေးတွေ့လည်မယ်။အဲ့ပေါ်ပေါ်ချင်းတက်တက်တိဆိုတဲ့ဟာလေးတစ်ချက်ချင်းပြရပြီ။ဘယ်လိုအခုပေါ်တာအခုသတိလေးနဲ့နေလိုက်တာပဲလေ။တွားတိတာပဲတော့။တွားပြီးတော့တိတာမဟုတ်ဘူး။ဟုတ်လား။အခုပူတယ်ဆိုပူတာအတန်းတိလိုက်တဲ့သဘောလိုမျိုး။အဲအဲ့ဒါပဲနော်။ပူတဲ့နေရာကြီးကိုတွားတာမဟုတ်တော့ဘူး။ဟုတ်လား။ခြေတော့ဆိုခြေတော့ကြီးကိုတွားမှမနေတော့ဘူး။ခြေတော့ကပူလိုက်တာကိုစိတ်ကတိလိုက်တယ်။အဲ့ဒါပေါ်ပေါ်ချင်းတည်တယ်အခုတည်းတည်းကျွန်တော်ကတည်နေရလေခြေတော့ကနားတယ်သူ6ကိုရင်းတော့သွားကြည့်သွားလိုက်အဲဟုတ်တယ်အဲ့ဒါလေးကိုပြင်တက်ထပ်တင်ပေးလိုက်ပြီဘယ်ကုန်းမှသွားစရာမလိုပဲနဲ့ကိုဘဘူအေးစင်းနေသူပေါ်ချင်းတာပေါ်တည်လိုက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 ်ပဲလုပ်ပေးတယ်အဲ့ဒါတိကံကတည်တယ်လို့ခေါ်တယ်သွားတည်တာကိုသွားပြီးတော့တမင်ကသွားပြီးတည်တာကိုတိကံကတည်တယ်လို့မခေါ်ဘူးအဲ့ဒါကိုယူပြီးတော့အာယုံယူပြီးတော့တည်တယ်လို့ခေါ်တယ်အခုကြတော့မယူဘူးမယူဘူးမသွားဘူးဟုတ်လားဒါပေမဲ့တိနေတယ်ပေါ်တာတိတယ်လीဟုတ်တယ်ဟုတ်လားသွားစရာမလိုဘူးအဲ့နေရာရောစိတ်ကြီးသွားစရာမလိုတော့ဘူးဆက်ကအလိုလိုနေတိလိုက်တယ်ဒါပေမဲ့အလိုလိုနေဆိုတာသတိနဲ့နေလိုက်ရင်ပေါ့သတိနဲ့နေလိုက်တယ်နဲ့တိလိုက်တယ်သတိနဲ့နေလိုက်တိလိုက်တယ်ဘာကိုတိလိုက်လဲပေါ်တာကိုတိလိုက်တယ်ဟုတ်တယ်ဟုတ်လားအဲ့အလိုလေးတိသွားရင်နောက်တစ်ဆင့်တက်ပြီဟုတ်ကဲ့ပါဆရာ။ဟုတ်ပြီ။ဟာအဲ့။မနေ့ကတော့ဆရာတိချာပြောတဲ့စကားကိုနားထောင်လိုက်တော့ဒီနေ့ကတော်တော်လေးတော်တော်လေးကိုတည်သွားပါဆရာ။အခုတစ်ခုထပ်တင်ပေးလိုက်ပြီ။ဘာလဲဆိုတော့ပေါ်တဲ့နေရာတွေရှောက်လိုက်ပြီးတော့မတည်နဲ့တော့။ကိုယ့်ဘောကိုတတိလေးနဲ့နေပေါ်တာကိုတည်တဲ့သဘောလေးကိုတည်လိုက်။ဟုတ်ကဲ့ပါဆရာ။ဟုတ်ပြီ။အဲ့ဒါလေးကြိုးစားမယ်။နော်။ဒီတစ်ပါဆရာ။ဒီမှာဆရာတက်ပြီးကြိုးစားပါဆရာ။အဲ့ဒီသဘောနှစ်ခုတည်ပြီးဆိုရင်ရုံနေတာနဲ့ကွဲပြီ။နော်ဟုတ်လားဟုတ်ပါဆရာကျေးဇူးများကျေးဇူးပါဆရာဟုတ်ပြီတိုးတက်လာပြီတိုးတက်လာပြီ၄ရက်နောက်နဲ့ဒီလောက်တည်လာပြီနော်ဟုတ်လားကျေးဇူးဆရာတော်တော်ပါဆရာဟုတ်ပြီဟုတ်ပြီကဲနောက်တစ်ယောက်ဆွေးနွေးပါအောင်မယ်ဒေါ်ကြီးကြီးလွင်ပြောပါအောင်ဒေါ်ကြီးလွင်ဘုံပွင့်နေပြီဟုတ်ကဲ့ဆရာမင်္ဂလာပါရှင့်ဟုတ်ဆရာဟုတ်ကဲ့ဆရာဒီနေ့ကတော့စစချင်းဆရာဒီလက်နှစ်ဖက်ထိနေတဲ့ဟာကိုသိထားပြီးတိတ်ကြာဘူးဆရာကြီးခြေဖွားကနေစပြီးတော့ဒီလက်လက်ကိုမသိတော့ဘဲနဲ့ခြေဖွားကကျင်လာတယ်။ဒီကနေဖက်နောက်နေကနေပြီးတော့အောင့်လာတယ်။တဖြည်းဖြည်းနဲ့ဒီအောင့်တဲ့ဒီကရွေ့ရွေ့ပြီးတော့ဆရာဒီခြေတလုံးတစ်လျှောက်မှာပေါ့နော်။မငြိမ်မဲနဲ့အဲ့ဒီလိုလျှောက်ဟိုကဖြစ်ပြီးတော့အောင့်နေတဲ့ဟာကိုစက်တိုက်သိနေပါတယ်ဆရာ။ဟုတ်ပြီ။အများကြီးတတိရီရီယာတွေတမာရီတွေကောင်းလာပြီ။နော်ဟာလား။တတိဥရီယာတမာရီကောင်းလို့သိတာလေ။ဒီတိုင်းနေမသိဘူးလေ။ဟုတ်ပြီ။ဆက်ပြောပါအောင်ဆက်ပြောပါအောင်ဟုတ်အောင်းနာကိုတော်တော်ခံစားပါတယ်ဆရာဒီကိုလုံးချွေးရပြန်ပြီးတော့ဆောင်းဆောင်းကြည့်လေဆောင်းကြည့်လေဟာလားစိတ်လျှော့ဆောင်းကြည့်နော်စိတ်လျှော့ဆောင်းကြည့်နော်ဟာလားဟုတ်ပါဆရာဟုတ်ကဲ့အောင်းချင်တဲ့လောက်အောင်းကလည်းရအောင်ကြည့်မယ်ဆိုပြီးတော့အဲ့လိုစိတ်နဲ့ကြည့်ပါတယ်ဆရာအဲ့လိုစိတ်မတင်နဲ့အဲ့လိုစိတ်မတင်နဲ့ရအောင်ကြည့်မယ်ဆိုစိတ်ကြီးနဲ့မတင်နဲ့သူကသူပေါ်တာပဲပေါ်တာလေးကတတိလေးထားမယ်ဆိုတော့စိတ်မျိုးထားပြီနော်ဟုတ်ကဲ့ဟုတ်ကဲ့ပါဆရာဟုတ်ကဲ့ဟုတ်အော်တဖြည်းဖြည်းနဲ့အယိုးရက်တိရောက်သွားတော့လူကမခံနိုင်အံ့အောင်အန်ချင်းနေဆရာဘယ်လိုလဲအဲ့ဒါခုနကပေါ်ကရအောင်ဒီမယ်ဆိုတော့မန်တင်းလိုက်လို့ဖြစ်တာဟုတ်လားဟုတ်ကဲ့ဟုတ်ကဲ့ဟဲ့ဟုတ်ပြီနော်အဲ့ဒီမှာအဲ့လိုမန်မတင်းနဲ့မန်တင်းလို့မနိုင်ဘူးနော်ဟုတ်လားဟုတ်ပြီနော်ဟုတ်ကဲ့ပါဟုတ်ကဲ့အဲ့ဒါမမတင်းနဲ့မမတင်းနဲ့ဟုတ်လားအဲ့ဒါသူပြချင်တာပြကိုတာတာလေးပဲကြည့်မယ်ဟုတ်လားမင်းပင်ပြနေတဲ့ခိုက်လေးကိုမင်းဘာသဘောလဲလို့ငါစောင့်ကြည့်နေမယ်ပြလေးမင်းပြနေတာစောင့်ကြည့်နေမယ်ဆိုတော့စိတ်နဲ့ကြည့်ဟုတ်ပြီနော်ဟုတ်အဲ့ဒါကြောင့်အဲ့ဒါကြောင့်ကျွန်တော်ခဏခဏတင်နေဝေဒနာပေါ်လာတယ်နင်လားငါလားမကြည့်နဲ့မင်းဘာလဲငါဘာလဲမကြည့်နဲ့ဟုတ်လားဟုတ်ကဲ့မကြည့်နဲ့ဟုတ်လားကိုယ်စေလို့ကိုညင်အောင်ဒါမင်းဘာသဘောရှိလဲဟိုမှာမင်းဟိုဘာခုံလဲဆိုတော့လေဟိုအဲ့ရမူသမားတွေ့တယ်ဗောဓာရီပါနေမူးနေရန်နေမင်းဘာလဲငါဘာလဲအဲ့ရမူသမားနဲ့သွားရှင်ချမလား
ဟုတ်ကဲ့ပါဗျာဟုတ်တယ်ဟုတ်လားမချဘူးလေအဲသူ့ခလန်းလန်းလေးကနေသူ့အချိန်နေကြည့်နေမယ်လေကိုအန်ဒီရကိုလွတ်အောင်နေမယ်လေဟုတ်လားထပြေးတင်ကြည့်မယ်လေဟုတ်တာအဲဒီသဘောပဲဒီသဘောပဲနော်ဝေဒနာပေါ်လာရဲ့မူသမဓာတ်ကင်လာလို့မှဟုတ်လားအဒီကောင်တံပန်းလုံးတော့မဖြစ်ဘူးသူ့စောင့်ကြည့်မယ်ဟုတ်ပြီနော်ဟုတ်ကဲ့အဲအလုပ်စိတ်ထားလိုက်တာလားအလုပ်စိတ်ထားလိုက်တာလားနော်ဟုတ်ပြီလားဟုတ်ကဲ့ဟုတ်ကဲ့ပါဆရာဟုတ်ကဲ့ပြီးခန့်နီးကြတော့အဲ့ဒါကိုလုံးဝမကြည့်နိုင်တော့ပဲနဲ့အဲ့နှကောင်းကိုပဲဝင်လေထွက်လေပြန်မှတ်နေလိုက်တော့ပြန်ပြီးတော့နည်းနည်းလေးလူကသက်သက်သာသာလေးအဲဒါကတော့သူ့အာယုံလွတ်လိုက်တာဟုတ်ဒါလည်းဟုတ်တင်လုံးအောင်လောလောဆရာတော့အဲ့အာယုံမလွတ်ဘဲနဲ့ခုနမှားနေတဲ့သူ့ရင်ဆိုင်မဲ့စိတ်ကားလေးကိုပြင်လိုက်နော်ဟုတ်လားကျွန်တော်တို့သွားတဲ့ကျွန်တော်တို့သွားတဲ့တနေ့ကတတိနဲ့စောင့်ကြည့်တာခုနရေမူသမားကိုတတိနဲ့စောင့်ကြည့်တဲ့ပုံစံမျိုးဟုတ်လားဟုတ်နော်ဟုတ်ကဲ့ဟုတ်ကဲ့ပါအဲဟုတ်ပြီကျေးဇူးပါဆရာဟုတ်ကဲ့ပါဟုတ်ကဲ့ပါကဲနောက်တစ်ယောက်ဒေါက်ခင်ဦးမဝီဘုန်းကြီးပြနေပြီမင်္ဂလာပါဆရာဟုတ်ဟုတ်ဆရာဒီနေ့တရားမှတ်တဲ့အခါမှာအာနာပါနာကိုမရှုခင်တည်းကဒီမျက်နှာမှာတိုးတာထင်ရှားတဲ့အတွက်ကြောင့်ဆရာအဲ့ဒါကိုပဲတန်းပြီးတော့ရှုပါတယ်ဆရာဟာရှုရမှာပေါ့ထင်ရှားတဲ့တန်းရှုရမှာပေါ့နော်ဟုတ်ဆရာရှုတဲ့အခါမှာဒီတိုးတာလေးကတိုးလိုက်ပြောက်သွားလိုက်တိုးလိုက်ပြောက်သွားလိုက်ကိုတွေ့ရပါတယ်ဆရာအရင်တော့ဆိုရင်တိုးတယ်ပြီးရင်တိုးတိုးကြီးတိုးတိုးတာပဲတွေ့ရဆရာအခုတော့တိုးလိုက်မရှိတော့ဘူးတိုးလိုက်ပြောက်သွားလိုက်တိုးလိုက်ပြောက်သွားလိုက်လေးကိုအဲ့လိုမှတ်လို့ရပါတယ်ဆရာမှတ်နေရတိုးတာလေးတွေကတိုးလိုက်ပြောက်လိုက်လေးကတော်တော်စိတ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 ်နဲ့အယမ်းမြန်တယ်ဆရာတိုးကြီးတိုးကလေကိုအရင်တော့ဆိုရင်အဲ့လိုမြန်လို့ရှိရင်ပြင်းမှန်းလာပြီးတော့ဒီရင်ဘက်ကအသက်ရှူရပြီးချက်ပြီးတော့အသက်ရှူမဝရပြီးဖြစ်တယ်ဆရာဆက်မှတ်လို့မရဘူးအခုကျတော့သူဘလောက်မြင်မြန်မောလဲမမောဘူးအသက်ရှူလဲမကျက်ဖဲနဲ့တက်တက်တသာလေးနဲ့ကြည့်လို့ရနေပါတယ်ဆရာအဲ့လိုလေးဆရာအဲ့လိုတွေ့ရနေပြီးတော့အဲ့ဒီမျက်နှာမှာတင်းတဲ့ဟာစူးတင်းတင်းကြီးကတော်တော်ကြီးထင်ထင်ရှားရှားကြီးခိုင်းလို့ရဲအဲ့လိုရမ်းကြီးတင်းတယ်ဆရာအဲ့ဒီတင်းတဲ့ဟာကိုကျွန်မဟိုသူဘာပြမလဲဆိုပြီးတော့အေးစေးစေးလေးပေါ့နော်စောင့်ကြည့်တဲ့အခါကျတော့အဲ့ဒီတင်းနာရဲ့အောက်မှာဆရာပူလာလေးကိုတွေ့ရဆရာကျွန်မဟုတ်အဲ့လိုပူတဲ့ဟာကိုဆရာရှင်းပြနေအမြဲကြားနေရပါမယ်ကျမတစ်ခါမှမတွေ့ဘူးဆရာအဲ့ပူတာကိုလေတင်းနာရဲ့ပူတာလေးရှိတော့ဒီနေ့မှတွေ့ရတယ်ဆရာဟုတ်တယ်အဲ့လိုလေးတွေ့ရရဲ့တင်းနာရဲ့အကြောင်းရင်းကရှိတယ်အကြောင်းရင်းကရုပ်ပဲရုပ်ဆိုဒီမှာဘတော်မှတစ်ခုရဲ့လည်းမနေဘူးတစ်ယောက်တည်းလည်းမနေဘူးဟာလားအပေါင်းအစုံနဲ့နေတာအဲ့ကြောင့်မပူတာလေးတွေ့မယ်တိုးတာလေးတွေ့မယ်လှုပ်တာလေးတွေ့မယ်အဲ့အကြောင်းလေးတွေတွေ့အောင်ကြည့်ညာလေးနိဟုတ်လားဟုတ်ကဲ့နော်ဟုတ်အဲ့တင်းနာလေးတင်းနာရဲ့အောက်မှာပူတာခါတိုင်းဆိုဒီလိုညောင်းလို့ရှိရင်ညောင်းလွားခြင်းပူတာတွေ့ရတယ်ဆရာအဲ့ဒါမျိုးမဟုတ်ဘဲနဲ့တင်းနာရဲ့အောက်မှာပူတာလေးကတော်တော်လေးကိုဒီနေ့တခါမှမတွေ့ဘူးလေတွေ့ပြီးပါပဲဆရာအဲ့ဒါဒါပေါ့ဒါကတွေ့နေမှန်လာပြီနော်အဲ့ပူတာလေးကပူသဘောလေးယူတယ်အဲ့ပူတာလေးဆိုတဲ့ဟာလေးကတကယ်တည်းတိလဲတိသူကတကယ်ကိုမရှိတာပဲတိမရှိတာဘာမှကိုထပ်ရှာစရာလည်းမလိုဘူးအဲ့တင်းနာကြီးကမှတင်းနာကြီးကဟိုကြီးလိုက်ကြီးလိုက်တိုးလာလိုက်ယောလာလိုက်ဆိုတာဟုတ်ကဲ့ငါကမရှိတဲ့ဘောကမတွေ့နိုင်ဘူးဘယ်လိုမှမတွေ့နိုင်ဘူးနော်ဟုတ်ကဲ့တွေ့နိုင်ဟုတ်ကဲ့အဲ့ခုနကပူတဲ့ဘောလေးကိုစိုက်စိုက်လေးနဲ့တွေ့တဘောစိုက်ပြီးရုပ်တဘောကိုတွေ့ပြီးဆိုရင်မရှိတဲ့ဘောကတခါတည်းတွေ့တယ်ဩဟုတ်ကဲ့ဆရာဒါပဲအခုပူမတွေ့တာဆရာတိတ်ကြာကြာတော့မတွေ့လိုက်ဘူးဆရာကြာလို့မရဘူးပရမတ်တဘောဖြစ်တည်ပြက်ဘယ်လိုမှကြာလို့မရဘူးပရမတ်တဘောစောင့်ကြည့်ကြာကြာကြီးကန်ကြီးခြင်းနေလို့မရဘူးဟုတ်ကဲ့တက္ကလာအခုဒီကူမရှိအခုဒီကူမရှိပဲဟုတ်ကဲ့ပါဟုတ်လားနော်ဟုတ်ပါဆရာဟုတ်ကဲ့ဒီပါးတွေလေးတိုးတော့အဲ့မျက်လုံးထဲအထိပါဒီနေ့တော့လေမျက်စိထဲဒီပါအဲ့တိုးနေတာကိုတွေ့တယ်ဆရာဟုတ်ပြီခုနပြောလို့အပေါ်ယံသဘောပုံသဘောသဘောပညာသဘောပုံရိပ်သဘောတွေရှိတယ်အဲ့သဘောရဲ့ကအဲ့သဘောတွေကြည့်နေလို့တော့အယုံကြည့်တယ်လို့ပဲကြည့်နေတာပဲလေကြည့်လိုက်သေးလိုက်ပြောလိုက်သူ့မှာရှိသူကရုပ်အစ်စ်မဟုတ်ဘူးရုပ်တည်ကြောင်ဖြစ်လာတဲ့ပုံတံတန်းဟုတ်ကဲ့အဲဒါကြောင့်သူကနေစာလည်းရှိလို့မရဘူးဒုက္ခလည်းရှိလို့မရဘူးအနတ္တလည်းမရှိဘူးဖြစ်ဖြစ်လည်းမတွေ့ဘူးတကယ်တမ်းအကြောင်းရင်းလည်းတွေ့လည်းတွေ့ဖြစ်ဖြစ်သဘောလည်းတွေ့ဟုတ်ကဲ့ဟုတ်တာနော်အဲ့လိုသွားအောင်ဟုတ်လားဟုတ်ကဲ့ပါဒီနေ့ထူးခြားတာတော့အဲ့ဒီကူရာလေးကိုတွေ့ဘူးသွားပြီဆရာထပ်တွေ့မှာပါစိတ်တိုင်းမှန်မှန်လေးနဲ့တာတာလေးကြည့်သွားဒီသဘောနှစ်ခုကတခါတည်းရောနေပြီဒါဟုတ်ကဲ့ပါသူအထဲကရုပ်သဘောတွေပူတင်းတိုးတင်းအေးချာမှာကြောက်ဖောက်ဆိုရရုပ်သဘောတွေဝုံဝုံနဲ့အုပ်စုလိုက်ပြီးဖောက်ပြန်နေလို့အပေါ်လန်ပါပူတာတွေအဲတင်းတာတွေမာတာတွေကျန်တာတွေစသဖြင့်အပေါ်ချမ်းတွေကြီးတွေ့နေတာဟုတ်ဆရာဟုတ်ကဲ့ပါနော်ဟိုအကြောင်းမရှိဘဲနဲ့ဒါကြီးပေါ်လာတာမဟုတ်ဘူးဟုတ်ကဲ့ဆရာဒါကြီးပေါ်လာတာကိုတွေ့လိုက်တာ ਨੇ
အကြောင်းလည်းတစ်ခါတည်းတွေ့သွားလိမ့်မယ်ဟုတ်ကဲ့ပါဆရာဟုတ်ကဲ့ဟုတ်ကဲ့တခြားစီမှာမဟုတ်တာကြီးကိုဟုတ်လားနောက်တစ်ခုကလည်းအကြောင်းကြီးပေါ်ပြီးခဏနေတော့မှဒါကြီးပေါ်တာမဟုတ်ဘူးတပြိုင်နက်ပေါ်တာတပြိုင်နက်ပေါ်တာကိုကတပြိုင်နက်မတွေ့ဘူးဘာလို့မတွေ့လဲဆိုတမာတိမကောင်းလို့ဟုတ်ကဲ့နောက်တစ်ခုကကိုကနေပြီးတော့ကိုကြည့်ချင်တဲ့အာယုံယူမယ်လို့ဟုတ်ကဲ့ဆရာဟုတ်လားပါဟုတ်လားခုနကပုံရိပ်ပုံသဏ္ဍာန်ကြီးကိုပဲကွာသဘောကျယူနေလို့တကယ်တမ်းကျတော့ဘာကူမှမယူဘဲနဲ့ကြည်ယုံပဲကြည်တည်ယုံပဲတည်နေအကုန်လုံးတွေ့တယ်ဟုတ်ကဲ့ပါဟာအခုအကုန်လုံးတခါတည်းသူ့အပြီးဖြစ်နေပြီကလေဟုတ်ကဲ့ဆရာဟုတ်လားကိုကယူရင်းယူလိုက်လို့ကိုအတတ်နဲ့ကိုယူရင်းယူလိုက်လို့ဟုတ်လားဟုတ်လားအဲ့လိုဖြစ်တာအဲ့ဒါကြောင့်မို့ကျွန်တော်ကကိုအတတ်နဲ့ကိုမလိုက်နဲ့သူပြတဲ့အတိုင်းတည်ဟုတ်ကဲ့ပါဆရာတကယ်တမ်းကျတော့ तू ဟိုရှင်းပြောနှစ်ယောက်တွဲလာတာလေကိုကတည်းကဝဲမြင်နေတာဟုတ်ဆရာဟုတ်တယ်ဟုတ်လားကဲပါဆရာအဲအဲ့လိုအဲ့လိုဟုတ်ဆရာကျေးဇူးတင်ပါဆရာဟုတ်ပြီဟုတ်ပြီဟုတ်ပြီဒေါကင်းဒေါပါလေဒေါလာကြီးမလာကြီးမလာကြီးလားမလာကြီးလားဟုတ်ဆရာပါလားဆရာရပါတယ်ကြားပါတယ်ဆရာဆရာဦးချေရကတော့ဟုတ်ဒီနေ့တပည့်တော်မှတ်တဲ့အချိန်မှာပထမတော့ကနီးနေတော့စိတ်တော့ထပ်ပါတယ်စိတ်ထွက်တာပေါ့အဲပြီးတော့တမာတိတင်တင်ပြီးတော့မှတ်လိုက်တမာတိတင်ပြီးမှတ်လိုက်တဲ့အချိန်မှာဝေဒနာကဒါတရားဒီနေ့ချုပ်တဲ့ဟာဝေဒနာတော်တော်လေးပြင်းပါတယ်အဲ့တော့ပြင်းနေတော့ဩဒီခံတာကတော်တော်လေးဒုက္ခသိစွာခံတာပါလားဆိုပြီးတော့စိတ်ကိုညင်ညင်လေးထားတယ်ကိုအနေထားကိုမှန်လားမှန်လားပြောင်းတော့မပြောင်းတော့မပြောင်းပါနော်ခါလေးချင်းနေပါတယ်တေကိုရှော့လိုက်ပါပေါ့ဟုတ်တယ်ဟုတ်ပါတယ်အရင်ကြီးတင်းပြီးတော့လည်းမဖြစ်ဘူးဒီဝေဒနာကနိုင်အောင်တိုက်မယ်ဆိုတော့စိတ်တက်ကိုလည်းမထားဘူးစိတ်ကိုငြိမ်လေးထားပြီးတော့အဲ့လိုမျိုးထွက်လေဝင်လေနှစ်ပါးတော့ခါတော့ရှိပြီးငြိမ်ပြီးတော့မှတ်လိုက်တဲ့ခါခြေတော့ရအောက်ပိုင်းကနေအရင်နာတဲ့ဟာမှာနာတာကိုမှတ်ပြီးတော့အဲ့လိုငြိမ်ပြီးတော့ကြိတ်လိုက်တဲ့အခါမှာပူတာတွန်းလာရတိုးတာတပေါ်ကိုသိပါတယ်ပြီးတော့အဲ့ပြီးတော့နှာခေါင်းလေးကရတဲ့ဟာကိုလည်းသိလာပါတယ်အဲ့ဒါလေးကိုအိမ်ပြီးတော့ကြိတ်လိုက်တဲ့အခါမှာနေတော့တကူလုံးကနေပြီးတော့ပုံတရားကိုမသိပြင်းနဲ့အဲ့ဒါပူတာတွန်းတာတိတာအဲ့ဒါလေးကိုဖိဖိနေတဲ့အဆင်ကိုတွေ့ရပါဘူး။အများကြီးတွေ့လာပြီ။ကိုယ်စိတ်တမ်းမှန်လာတယ်။သတိလေးနဲ့စောင့်ကြည့်တတ်တယ်ဆိုအများကြီးတွေ့လာတယ်။အများကြီးတွေ့လာရင်အများကြီးကိုလည်းစူးစမ်းလို့ရတယ်။တကူချင်းကိုလည်းစူးစမ်းလို့ရတယ်။အဲခန္ဓာကစူးစမ်းနေဆိုတာတဲ့တယ်လေးတည်ပေးတာပဲ။နော်။ဘာလဲဆိုတော့တဲ့တယ်တည်ပေးနော်။ဟုတ်ကဲ့။အဲ့ဒါဆိုရင်တိလိုက်တာ ਨੇ ပူသဘောလို့ဆိုလဲပူသဘောလေးပူသဘောလေးပေါ်လာတာကိုတိလိုက်တာ ਨੇ ပူသဘောလေးကမရှိတော့တာတွေ့လိမ့်မယ်။အဲ့ဘယ်နောက်တစ်ခုကတွန်းလာလေးပေါ်လာတယ်။အဲ့တွန်းလာလေးပေါ်လာလေးကြည့်လိုက်။ဟုတ်လား။မသိ။တစ်မျိုးနဲ့တစ်မျိုးတော့မတူဘူး။မတူလဲ။မတူ။ဟုတ်တယ်။နောက်ကဘာပေါ်ပေါ်ဒီသဘောတွေပဲဆိုတော့တော့အလုံးခြုံပြီးခြုံမိသွားလိမ့်မယ်။နော်။ဟုတ်လား။အဲ့ကြရင်အဲ့ကြားထဲမှာဝေဒနာလေးပေါ်လာတယ်။ပေါ်လာတဲ့ဟာကိုအဲ့လိုမျိုးကြည့်လိုက်တဲ့အချိန်မှာအဲ့လိုမျိုးပေါ်လာတယ်။ကြည့်လိုက်တဲ့ဟာမှာအသိတွေကလေတန်းမငင်ရတဲ့မျက်နှာပြတကူကိုညင်းပြီးတော့အေးအေးဆေးဆေးနေပြီးတော့ဟိုကြည့်ရမယ်ဆိုအင်ဂျွေရရနေအေးအေးဆေးဆေးနေပြီးတိတ်ပိပိပိပြီးတော့မှတ်ပြီးတော့ကြည့်ရတာကြည့်လို့ရပါတယ်။ဟဲ့ဟုတ်ပြီ။အဲ့ဒါဆိုရင်စောစောကဂျပန်တရားကိုပြောသလိုပဲအာယုံတွေတက်တက်ကြီးတော့မကြည့်နဲ့တော့ကိုယ်တည်းတည်းနဲ့ကိုယ်နေတော့နေရင်းချင်းမပူတင်းတာလေးပေါ်လာတဲ့တိလိုက်တဲ့စိတ်ကတိလိုက်ပြီးသားပဲလေ။တမင်တကာဘာမှလုပ်ရအောင်မလို့နော်ဟုတ်လား။အဲအဲ့လိုလေးပုံစံဖြစ်အောင်နေပြလိုက်တော့နော်အဲ့ဒါဆိုရင်တိစိတ်ကိုတွေ့တော့မယ်နော်တိသဘောကိုတွေ့တော့မယ်ဟုတ်လားကာယုံတို့လိုက်တိနေတိနေတဲ့စိတ်ကိုမတွေ့ဘူးကိုကလိုက်နေရတာဟုတ်နော်ဟုတ်လားလိုက်เสียမလို့ပဲနဲ့မင်းတို့လို့ပေါ်ကျင်တာဘောငါတိနေရုံပဲဆိုတော့နေလိုက်ပေါ်တယ်တိတယ်ပေါ်တယ်တိတယ်တခါလေးဖြစ်သွားလိမ့်မယ်ဟုတ်ကဲ့နော်ဟုတ်လားအာယုံကိုမလိုက်ဖဲနဲ့ကိုတတိနဲ့ကိုနေလိုက်ဘာတွေ့လဲဆိုတာကိုတိပေးဟုတ်ပြီနော်တစင်ထပ်တိုးပေးလိုက်ပြီနော်ဟုတ်လားနော်အခုအတွေ့အကြုံများလာပြီတွေ့တယ်မှန်လာပြီဟိုလိုက်ဒီလိုက်မလိုက်နေတော့ကိုယ်ကနေတော့ဟုတ်ကဲ့ဟာကိုယ်ကနေသူကသူပေါ်လာကိုသူပေါ်တာသိတာနဲ့ပေါ်တာနဲ့သိတာနဲ့ပဲတွေ့လာတယ်မယ်ကျေးဇူးကြီးလာပါတယ်ကြောက်ပါတယ်ဆရာဟုတ်ကဲ့ပါဟုတ်ကဲ့ကဲအများကြီးတွေ့လာကြကုန်ပြီနော်လောက်ကြလောက်ကြဟာလားဒီရက်နဲ့အများကြီးတွေ့လာကြကုန်ပြီကဲနောက်တော့သူတွေပြောမယ်ပြောကြပါဆရာဆန္ဒပါရှင်ဟုတ်ကဲ့ဟုတ်ကဲ့ဆရာဆန္ဒကဒီနေ့ကတဏီကောင်ကအလုံများနေရတ
တရားကတော့ထိုင်လို့မရပါဘူးဆရာဟုတ်ဒါပေမဲ့သွားနေရင်လေကိုလိုရမဲ့အလုပ်ကအဆင်ပြေသွားတယ်ဆိုတဲ့အချိန်မှာစိတ်ထဲမှာပီတိလေးဖြစ်သွားတာကိုလည်းသိလိုက်ပါတယ်ရင်ထဲမှာအဲ့လိုပီတိဖြစ်သွားတာကိုလည်းသိတယ်အဲ့သိတဲ့အချိန်မှာအဲ့ပီတိကမရှိတော့တာကိုလည်းသိပါတယ်ဆရာဟုတ်ပြီအဲ့ဒါနေ့လေကင်းကိုတစ်ခေါက်တွေ့ပါတယ်နောက်ညနေအိမ်ပြန်လာတော့အထုပ်ဆွဲလာတဲ့ခါမှာဒီလက်မှာလက်ချောင်းလေးမှာတိုးနေတာလေးကိုပထမတွေ့တယ်ဆရာအဲ့တိုးတာကနေပူရာနဲ့တိုးတာနဲ့ပူရာနဲ့တိုးတာနဲ့အဲ့ဒါလည်းမကြပါဘူးဆရာတကယ်တော့1မိနစ်လောက်ပါပဲအဲ့ဒီပူရာလေးတိုးတာလေးကိုကြည့်လိုက်ရင်လည်းမရှိတာကိုတွေ့ပါတယ်ဆရာဟုတ်ပြီမှန်နေအဲ့ဒါပဲမှတ်လို့ရတာပါဟုတ်ပြီအဲ့တော့ကျွန်တော်တို့ကအစာတင်ကလေးကအာယုံတစ်ခုခုတို့အာယုံညှို့ညှို့ပြီးတော့တွားတွားယူပြီးတော့တည်တဲ့စနစ်ကိုတင်တာဒါဖြစ်လို့ဆိုရင်အာယုံမရှိရင်တင်လို့မရလို့နော်တင်လို့မရလို့အဲ့တင်းတင်းနဲ့ဗာလေးတွေထည့်တင်သွားလဲဆိုအဲ့စိတ်ထားလေးတွေထည့်တင်သွားလဲဟာမရှာနဲ့စောင့်ကြည့်သူ့ပေါ်တဲ့အတိုင်းကိုဒီဆိုတော့စိတ်ထားလေးတင်ပေးပါအဲ့နောက်ပိုင်းသတိတွေတမာတွေကောင်းလာတဲ့ခါကျတော့ခုနကမေးဆွေတယောက်နှစ်ယောက်ပြောလို့ပေါ့အများကြီးတည်လာပြီအများကြီးပေါ်လာပြီအများကြီးတည်လာပြီဆိုဘယ်အာယုံမှမလိုက်နဲ့တော့ကိုယ်သတိနဲ့ကုန်နေတော့အဲဒီလိုတင်ပေးတာနော်အဲ့တော့အဲ့လိုတစ်ခုချင်းတစ်ခုချင်းကြည်ရာနေပြီးတော့အများကြီးကြည်လာတဲ့အခါမှာအများကြီးတည်လာတဲ့အခါမှာကိုကိုဘယ်လိုခေါ်မလဲကိုကိုပါကိုဟိုတတိထားတတ်လာပြီအာယုံတွေကိုတွေးစများလာပြီဆိုရင်အာယုံနောက်မလိုက်နဲ့တီးုံပဲတီးတဲ့အနေထားလေးပဲနေတူပြီးတော့တင်တယ်အဲတကယ်တမ်းကအဲ့လိုနေရမှာအပြင်အာယုံတွေနဲ့တွေးကြည့်တဲ့အခါမှာလည်းအာယုံနောက်မလိုက်နဲ့ကိုတတိနဲ့ကိုနေအာယုံနောက်မလိုက်နဲ့ကိုတတိနဲ့ကိုနေအဲဒါပေမဲ့အာယုံအာယုံမလိုက်နဲ့ကိုသတိနဲ့ကိုနေလို့တင်တော်လဲပဲလူတဘာဝလူတဘာဝကအာယုံတော့လိုက်တတ်တယ်အာယုံနော်အဲ့ဒါကြောင့်မလို့အာယုံတစ်ခုချင်းတစ်ခုချင်းအကြောင်းပြုပြီးတင်တယ်အာယုံအများနဲ့တင်တယ်အာယုံအများကိုဟိုတွေ့ပါများလာရင်မလိုက်နဲ့သတိနဲ့နေအဲအခုကြတော့တွားရင်လည်းအပြင်မှာကြတော့အာယုံတစ်ခုချင်းကိုလည်းစုလို့မရဘူးအာယုံအများနဲ့ကြုံနေတဲ့ခါကျတော့ကိုယ်တတိနဲ့ကိုနေရုံနဲ့ရှိတယ်ကျန်တာဘာမှမရှိဘူးအာယုံနောက်မလိုက်ရဘူးဆိုတော့ကိုယ်စိတ်ကိုပမာထားမယ်ကိုယ်တတိနဲ့ပဲကိုနေရုံပဲကိုယ်တတိနဲ့ကိုနေကမှာကိုယ်စိတ်မှာပေါ်လာတဲ့ခုနကပီတိလေးဖြစ်သွားတာတွေဒါမှမဟုတ်ဂျင်းတတ်တာတွေမဂျင်းတတ်တာတွေဟိုဟာလှုပ်ချင်တာတွေဒီလှုပ်ချင်တာစိတ်မှာဖြစ်ပေါ်လာတဲ့သဘောတွေကိုတွေ့တာဟာလေဝိပဿနာပဲနော်ကိုယ်မှာပေါ်တာကိုအရင်လေ့ကျင့်တာပါလို့ဆိုစိတ်ထားမတက်သေးလို့လေ့ကျင့်တာစိတ်ထားမတက်သေးလို့ကျွန်တော်တို့ကတသက်လုံးကဘာလို့ဆိုကိုအတ္တနဲ့ကိုလုတ်ခဲကြတာဟာလားတခုခုတွေ့ကျင်တဲ့သူရှာမယ်ကြီးပဲအဲရှာတဲ့စနစ်ကနေစောင့်တဲ့စနစ်ကိုကျွန်တော်ကပြောင်းပေးတာစောင့်ပြီးတတိနဲ့နေတယ်အာစောင့်ပြီးတတိနဲ့နေပါပေါ်တဲ့ဟာကိုတုံတက်ပါအဲ့လိုပြင်ပေးတာအဲ့လိုစိတ်ထားတက်သွားပြီဆိုရင်ဘယ်အာယုံမကိုမလိုက်တော့ဘူးနဲ့ကိုတတိနဲ့ကိုနေအဲအဲ့လိုတစ်စင်းတစ်စင်းမမောင်းတင်ပေးတာပါလေအဲ့တော့တခါတည်းပဲအာယုံအများနဲ့တွေ့တယ်ဘာမှလည်းဟိုပြင်ဆင်ခြင်းမရှိဘူးဆိုရင်ကိုယ်တိနဲ့မကုန်နေုံပဲအာယုံနောက်မပါသွားခြင်းကိုယ်တိနဲ့ကုန်နေုံပဲအဲ့လိုနေရင်လည်းကိုယ်စိတ်မှာဖြစ်နေတာလေးတွေတွေ့သွားရင်လည်းမှန်နေဟလာကိုယ်မှာပေါ်တဲ့သဘောပဲဖြစ်ဖြစ်စိတ်မှာပေါ်တဲ့သဘောပဲဖြစ်ဖြစ်အခုတတိထားအခုပျောက်သွားတာပဲအခုမမြင်တာတွေ့တာပဲနော်အဲဒါကြောင့်မို့ခန္ဓာဆိုဒီမှာကိုယ်မှာပေါ်တဲ့သဘောကိုလည်းခန္ဓာခေါ်တယ်စိတ်မှာဖြစ်နေတဲ့သဘောကိုလည်းခန္ဓာခေါ်တယ်။စိတ်ကိုတန်းရှိဖို့ကမလွယ်ဘူး။ဘာလို့လူကအာယုံနောက်ကိုပဲလိုက်နေလို့။အဲ့တော့သတိနဲ့နေတောင်းကျင့်ပေးနေတာ။သတိနဲ့နေတောင်းကျင့်ပြီးတဲ့အခါမှာကိုယ်ယဉ်ကျင့်တယ်၊ဝေဒနာကိုထပ်ကျင့်တယ်။ဝေဒနာကိုသတိနဲ့မနေတိုင်းဂျွန်းပြန်ပြီးလေစစောကလို ground ကြိုက်မှချွေးစည်းတွေထွက်လာပြီ။အဲ့ဒါဝေဒနာကိုသတိနဲ့နေလာတတ်ပြီဆိုတော့မှအပြင်အာယုံတွေကိုသတိနဲ့နေတောင်းထပ်တင်တာ။ဟုတ်ပြီလား။အဲ့တော့တကယ်တမ်းကျတော့ကိုယ်နဲ့ပဲတွေ့တွေ့ဝေဒနာနဲ့ပဲတွေ့တွေ့အပြင်နဲ့ပဲတွေ့တွေ့တွေ့ကျင်တာတွေ့သတိနဲ့နေရမှာဟုတ်ပြီလားနော်သတိရက်တည်းဆရာတရားထိုင်လို့ပြောထားပေမဲ့တရားတော့ထိုင်လို့မရပါဘူးထိုင်လို့မသတိနဲ့နေလေခုနပြောလို့သတိနဲ့နေဖို့ပဲလို့ရင်ဟာလားနော်ဉာဏ်နဲ့ဘောလို့ရင်အာယုံတစ်ခုသတိတစ်ခုအာယုံတစ်ခုသတိတစ်ခုဟာကိုယ့်ကိုယ်ကိုမေးအာယုံတစ်ခုသတိတစ်ခုအာယုံတစ်ခုသတိတစ်ခုဟာလားအာယုံပေါ်တိုင်းသတိရှိလားအာယုံပေါ်တိုင်းသတိရှိလားအဲ့တတိယပရမအာယုံမှာရှိမယ်နောက်ကိုကိုမှာတတိရှိမယ်အာယုံမှာရှိမယ်ကိုကိုမှာတတိရှိမယ်ဒါလေးပဲဟုတ်လားဒီနေ့ကတော်တော်မိပါတယ်ဆရာအလုတ်ကလည်းများတယ်များပဲမဲ့တောက်လျှောက်စိတ်ကိုအဲ့လိုစိတ်မှာဖြစ်ဖြစ်သွားတာလေးတွေမိတယ်ဆရာအေးလေအများကြီးမပြောတော့ဘယ်နဲ့ဆိုတခုပဲပြောရပါဟုတ်ကဲ့ပါအဲ့လိုပဲမိလာမှာကိုကိုကိုအမြဲတမ်းပြန်မိနေမင်းတတိနဲ့ဒီအာယုံမင်းတတိနဲ့
လက်ဆက်ဆံလားမင်းဒီအရင်မှာသတိရှိလားကိုကိုကိုမှာသတိရှိလားကိုကိုဒါလေးပဲလုပ်နေအဲ့ဒါတရားထုတ်တာပဲဟုတ်လားသားတဲ့အချိန်မှာတော့ပုံပြီးရယ်ဆရာကြိုက်ပြီးဆိုရတယ်အဲ့ကြိုက်စိတ်လေးဖြစ်သွားတာကိုသိလိုက်တယ်သတိရှိလို့သိတာဟုတ်လားသတိမရှိရင်တော့ရှောက်ကြိုက်သွားမှာနော်ဟုတ်လားကိုယ်စိတ်မှာဖြစ်နေတာလေးကိုသတိရှိလိုက်တယ်ကိုကိုမှာဖြစ်လိုက်တာလေးကိုသတိရှိလိုက်ရင်ပြီးပြီပေါ်ပေါ်ချင်းသိဟုတ်လားအဲ့ဒါပဲတရားထုတ်ဆိုအဲ့ဒါပဲနော်သစ္စာဖြစ်စေပေါ်စေပေါ်စေကိုတတိနဲ့နေ။ဟုတ်ပြီ။ကဲပြောပါအောင်မယ်။ဒေါ်မြတ်မြတ်နဲ့ဒေါ်စကီနဲ့ဒေါ်ဆွေဆွေနဲ့ကဲဒေါ်စကီ။ Okay ပါဆရာ။ Okay okay ။ဆရာပထမဆုံးကတော့အားထုတ်တော့ကအဲပူလာနေပြီးတော့မှအေးတာကိုပြောင်းသွားတယ်ပေါ့နော်အဲ့ဒါနဲ့နောက်အရေးကြတဲ့ခါကျတော့အဲပူလာတယ်ပေါ့နော်ပူလာရဲ့အချိန်မှာပထမနေ့ကအေးတာကိုပြောင်းသွားတဲ့အတွက်စိတ်မှာအေးတာပြောင်းသွားအောင်မလားဆိုပြီးမှဟိုစောင့်ကြည့်ဖြစ်တယ်ဆရာဒါပေမဲ့နောက်ကျတော့ဩဒါမမြဲအဲဒါတော့ခန္ဓာကတော့သူပြကျင်တာပဲပြမှာပဲဟာကျတော့ကိုအတ္တနဲ့ကိုဖြစ်ချင်တဲ့အရာကိုလိုက်ကြည့်နေရမဟုတ်သေးဘူးဆရာပြောတယ်ဟိုစောင့်ကြည့်ရုံပဲကြည့်ရမယ်သူပြရင်ဒါပြမှာပေါ့နော်ဟုတ်အဲ့အဲ့လိုမျိုးပဲစိတ်ပြန်ပြောင်းလိုက်တယ်ဆရာဟုတ်ပြီပြန်ပြောင်းပြီးတော့မှနောက်တနေ့ရောက်ဆက်ကြည့်ရဲ့နောက်တနေ့ရောက်ဆက်ကြည့်ရဲ့အချိန်မှမှသူလက်လေးလုံးတော့နေရာမှာသူကပူလာလဲအဲဒီအလုံးလေးတွေကပြေးနေလိုမျိုးပဲဆရာအပူလာဖြစ်လိုက်အေးရဖြစ်လိုက်ဖြစ်လိုက်အေးရဖြစ်လိုက်ပူလာဖြစ်လိုက်အေးရဖြစ်လိုက်နေဟုတ်ပြီအဲ့အဲ့လိုမျိုးပူလာအေးရလားဟိုဟိုဘလုံးမဖမ်းလို့မရအောင်ဆရာပူလိုက်အေးလိုက်ပူလိုက်အေးလိုက်နေအယမ်းမြန်တဲ့ခါကျတော့ဆရာဟုတ်ပြီအဲ့လိုအဲဒီနေ့ကကြတော့အာဘောနော်ဒီနေ့ကကြတော့ဒီသွားတဲ့ဥစားလေးကဒီဝါယာရိုးလုံးလောက်လေးမှာစစ်စစ်ပူသွားလိုက်ပြေးသွားလိုက်အေးသွားလိုက်အဲ့လိုပျောက်သွားလိုက်ပေါ့နော်အဲအဲ့လိုမျိုးလေးတွေဖြစ်တာအများကြီးဆီရအဲ့ဒါကတမာရီတမာရီကောင်းလာတယ်ပုံရိပ်ပုံစံတွေပူတွေ့လာတယ်ဟုတ်ပြီဆက်ပြောပါအောင်ဟုတ်ကဲ့ဆီရနော်အခက်အခဲတွေကကြောင့်ဘယ်လိုဖြစ်လဲဆိုတော့အဲဒီနေ့ပြင်းလင့်လာရေးများတာပေါ့နော်ဥမာတော့ကိုကအပြင်ကိုရောက်တဲ့စိတ်တွေများတယ်အော်ငါအပြင်ကိုရောက်နေပါလားဆိုပြီးတော့ပြန်အော်ငါအပြင်ကိုရောက်နေပါလားဆိုပြီးမှပြန်ဆွဲထည့်ပါတော့နောက်ကအော်ငါအပြင်ကိုရောက်နေပါလားဆိုပြီးမှဒီခန္ဓာကိုယ်ကိုပြန်တင်ရတဲ့အခြေအနေပုံများလာတယ်ဆီရဟုတ်ဟုတ်ပြီအဲ့ဒါကကျတော့ဟိုကလောက်ရမလဲဆိုတာလေးကြည့်ချင်တာပေါ့နော်ဆီရဟုတ်ဘယ်လိုလောက်ရမလဲဆိုရင်စိတ်လှုပ်ရှားတယ်စိတ်တွေလွင့်တယ်ဒါမှမဟုတ်စိတ်မငြိမ်ဘူးပေါ့လေဖြစ်လာတိုင်းဖြစ်လာတိုင်းမလုပ်နဲ့ဆိုရင်စောင့်ကြည့်စိတ်လျှော့ဟုတ်လားအတင်းပြန်မစွဲနဲ့အတင်းပြန်မဆွဲဟုတ်ကဲ့ဟာလာအတင်းဆွဲလို့မရဘူးเนาะဒါလေးကိုကိုကိုပဲပြန်စောင့်ကြည့်လိုက်เนาะဒါလေးစောင့်နေလိုက်ဟာလာသူ့နောက်လျှောက်လိုက်နေသူ့ဆွဲခေါ်နေကိုလည်းပြန်မနေအဲ့တော့ခဏလေးစောင့်နေလိုက်ဒီစိတ်ကဒီသူ့ကသူငြိမ်သွားလို့ရှိရင်ကိုကိုကိုမှာပဲအာရုံပေါ်လာလိမ့်မယ်เนาะဟုတ်ကဲ့เนาะအခုကတော့ဘယ်လိုဖြစ်တာလဲဆိုတော့ဟိုတင်းလုပ်ပြလိုက်တာဆီရတာအော်အပြင်ရောက်နေရယ်ဆိုပြီးတိလိုက်လဲတိပြောမှဟိုအတင်းဆွဲပေါ်လို့ဖြစ်သွားတာတော့မသိဘူးနော်။အော်အပြင်ရောက်နေရ။ဟာ။ဒီပါတည်ပါပြီးတော့ကိုပြန်လာမယ်ဆိုပြန်ပြီးပါအဲ့လိုမျိုးအတင်းဆွဲပေါ်မလုံးနဲ့မလုံး။အဲ့ဒါခုနကပြောသလိုပဲလေ။ပူရပူရအေးရပူဆိုကိုအတ္တတွေနဲ့ရှောက်လိုက်လောက်ခိုင်းနေတာ။နော်ဟုတ်လား။ဟုတ်ကဲ့။ကိုအတ္တအဲ့လိုမလုံးပါဘူး။အဲ့လိုမလုံးပါဘူး။နော်။အဲ့တော့မိမိတက်တက်တက်လေးပြန်တိုင်းစိတ်လွင့်လွင့်ဘာဖြစ်လဲစိတ်ဆိုလွင့်ရင်လည်းလွင့်မှာပဲလေ။နော်ဟုတ်လား။လွင့်လည်းဘာမှမဖြစ်ဘူး။ဟုတ်ကဲ့။နော်။အဲ့စိတ်လွင့်မှန်းသိရအောင်သတိရှိသွားပြီ။အဲ့တော့အဲ့တတိလေးကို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 လုံးကြီးပေါ်ကိုပြန်ပြီးတော့တင်လိုက်တတိလေးကိုကိုကိုမှာပြန်ထားလိုက်နော်ဟာနည်းနည်းလေးစောင့်ဟုတ်ကဲ့ဆရာနည်းနည်းလေးစောင့်ပါမယ်ဟုတ်ပြီလားနော်ဟုတ်ကဲ့ဆရာဟုတ်ကဲ့ဆရာဟုတ်ဟုတ်အဲ့ဒါလေးမေးချင်လို့ပါဆရာကျေးဇူးတင်ပါတယ်ဆရာတတိနဲ့စောင့်အဲ့လိုပဲလို့တတိနဲ့စောင့်စောင့်နေရင်တတိထားဒီတလုံးပဲချက်နော်တတိနဲ့စောင့်စောင့်နေရင်တတိထားအဲ့အဲ့ရလွယ်လို့ကြာနာရှာတာလိုက်တာဆွဲခေါ်တာဘာညာတကွမှမလုပ်နဲ့တွေးတာစဉ်းစားတာတကွမှမလုပ်နဲ့ဟုတ်လားတတိနဲ့စောင့်နေစောင့်နေရင်နဲ့တတိထားအဲနောက်တစ်စင်းအဲ့တတိကိုအဆက်မပြတ်ထားအဆက်မပြတ်စောင့်ဟုတ်လားနော်ဟုတ်ကဲ့ဆရာဟုတ်ကဲ့ဟုတ်ကဲ့ဟုတ်ကဲ့ခြေတွေ့တယ်မရဲဆရာဟုတ်ပြီဟုတ်ပြီဒီတော်များများပါပြောမယ်တော်များများဟုတ်ကဲ့ပါဆရာကျမအခုဒီ၄ရက်ထိုင်နေတဲ့ဟာမနေ့ကတော့အမြင်မြင်တာတွေ့တာများပါတယ်အဲ့ဒါမီးပြတ်သွားလို့ဆရာမချောက်လိုက်ရပါဘူးဒီနေ့ချောက်
ပြောပါမနေ့ကဒီနာဒီပြမှာဝင်လေထွက်လေကိုစမှတ်တဲ့ကနှာခေါင်းရင်းမှာတင်းနေတာတွေ့ပါတယ်ဆရာဟုတ်တင်းနေစူးစိုက်ပြီးရှုလိုက်တဲ့အခါမှာသူရဲ့မတည်မြဲတဲ့သဘောပြောင်းလဲနေတဲ့သဘောလေးတွေကိုတွေ့ပါတယ်တွေ့တာကိုအဲ့ပဲဆက်ကြည့်ဆက်ကြည့်တောက်ချောက်ကြည့်ရင်ကြည့်ရင်ကနေပြီးတော့ချိန်ကုန်ကနီးတဲ့အထိအောင်သူကတော်ပဲကြည်နေပါတယ်ကြည်နေအဲ့မှာသူချေရပြနေတာရယ်နောက်ကကြည်နေတိနေတာရယ်တော်တော်ဟိုထပ်မိနေတာဗောလေအပြင်ကိုအတန်နေကိုကြားတော့ကြားတာမဲ့သိချာသိမသိဒီမှာပဲတိတဲ့ပုံမှာပဲချေရအဲ့မတိငိမ်ပြောင်းလဲနေတဲ့ဟာကိုတိတဲ့ဟာမှာပဲသူကဟိုဆွဲမြဲနေတဲ့တဘောတိနေတာဆက်နေတဲ့တဘောဖြစ်နေပါတယ်အဲ့လိုနောက်တော့ဒီခါနာကနည်းနည်းတင်းတယ်လို့ပူတယ်လို့ဖြစ်လာတယ်နော်မျက်လုံးထဲမှာမိခိုးရောင်အကွက်ကြီးတွေလို့ဖြစ်လာတယ်။နောက်နည်းနည်းဖြူတယ်လို့ဖြစ်လာတယ်။ဒါကတမာရီကောင်းလာတာလေ။ဟုတ်ပြီ။ပုံရိပ်ဘက်ကိုကြောက်သွားတယ်နော်။အဲ့လိုဖြစ်ကိုလုံးကလည်းတော်တော်တည်ငြိမ်လာတယ်။တည်ငြိမ်ပြီးတော့ကိုယ့်ဘာကိုလည်းသိပါတယ်။ဒါတမာရီကြောင့်တည်းလူတွေကဖြစ်လာတယ်ဆိုတော့လေဟိုမကြကနာပြုတော့လေ။အဲ့ဒါကနာကလည်းတဖြည်းဖြည်းအပေါ်ကိုမြောက်လာတယ်ဟိုတမာရီတွေတက်လာတာအဲ့ဒါဆိုရင်အာယုံဘက်ကိုအာမဆိုင်နဲ့အာဆိုင်လေးတမာရီတက်လေးပဲနော်အာဆိုင်လေးပါတက်လေးဟိုအာမဆိုင်ဖင်းနဲ့တိယုံပဲတိတော့ဟုတ်ကဲ့ဟုတ်လားတွားမတိနဲ့တွားလည်းမတိနဲ့အာလည်းမဆိုင်နဲ့နော်ဟုတ်လားသူ့ဘာသူပေါ်နေတာကိုကိုယ့်ဘာကိုတိနေလိုက်ပေါ်တာနဲ့တိရနေပဲအတွဲလိုက်လေးတခါပြန်တွေးနေမယ်အဲ့လိုဖြစ်လာတဲ့ခါမှာဒါတမာရီကြောင့်ပဲအဲ့ဒီအောင်ကြည့်လို့မဖြစ်ဘူးဆိုပြီးတော့ကြည့်လို့မဖြစ်ဘူးမဟုတ်ဘူးအဲ့နေရာအားမဆိုင်ရမှာကြည့်တာတော့ကြည့်ရမယ်နော်ကြည့်တာတော့ကြည့်ရမယ်တိတာတော့တိရမယ်အခုကဓာပေါ်နေတာကိုပဲဓာတိရမယ်ဒါပေမဲ့တိနီးတာပြောင်းလိုက်ရမှာတိပုံတိနီးပြောင်းလိုက်ရမှာဟာသူ့ကတ်ပြီးမကြည့်တော့ဘူးသူ့စိုက်ပြီးမကြည့်တော့ဘူးကိုယ့်ဘက်ကိုသူ့ပေါ်တာကိုတိလိုက်တဲ့သဘောကိုပဲတိတော့မှာဟုတ်ကဲ့နော်အဲ့လိုလောအဲ့တော့ကြည့်ရင်လည်းသူကခါဘက်ကအာယုံပေါ်လာတော့ခါဘက်ကိုကြည့်လိုက်ရင်လည်းမာတပြိုင်တည်းလို့လို့ပဲအဲ့ဒီတမာရီကြောင့်ဖြစ်တဲ့အဲ့နမိတ်ပုံစံမျိုးကပေါ်လာတာဆရာဟုတ်တယ်အဲ့တော့တမာရီကောင်တမာရီကြောင့်နမိတ်ပုံစံပေါ်ခြင်းသည်အာယုံကိုတောတောပြီးတော့ယူပြီးတော့စိုက်ပြီးကြည့်နေလို့ဟုတ်ပါဆရာအင်းအဲ့အဲ့ပုံစံပြင်ပါကွာနော်အာယုံကိုတွားစိုက်ကြည့်ရအောင်လို့ဇာမတော်မင်းများကသတိဒုရီယတမာရီကောင်းနေပြီပဲကိုယ့်ဘောင်နေလည်းတည်နေပြီလေဟာကိုယ်ဘာလို့နေလဲတည်နေမှာတော့တွားပြီးတော့အဲ့အာယုံရှိတွားမနေနဲ့တော့ဟုတ်လားဟုတ်လားနော်အဲ့ဒါတမာရီလွန်သွားတဲ့တမာရီပြန်လျှော့တဲ့နေပဲကိုယ်ဘာလို့တပြိမနေလာဟုတ်နော်ဟုတ်ကဲ့အဲ့နောက်တစ်ခုကဆရာအဲ့ဒါနဲ့နောက်ကျတော့ဒီမူလနေရာကိုပဲပြန်ပြီးတော့တင်းတဲ့သဘောကိုပဲပြန်ကြည့်တော့တို့ပဲမလှုပ်ရှားပြောင်းလဲနေတာလေးတွေပဲအမြင်ပါတယ်ဆရာဟုတ်ပြီဘာမြင်မုံမြင်နေရတော့သူကတေးသေးလေးတွေပေါ့ဟိုတိမ်မွေ့တယ်ညံတယ်အဆက်ပြတ်ဖြစ်နေတယ်အာသာကောင်းကောင်းတယ်လေအတိတွေကောင်းလာပြီနော်သူများတွေရှောက်တယ်လို့ဟိုဖြတ်ခနဲဖြစ်သွားဖြတ်ခနဲပြောက်သွားအဲ့လိုမဟုတ်ပါဘူးအဲ့ဒါတဲ့တဲ့ဒီမှာဟုတ်တဲ့ဒီမှာနော်အဲ့ဒါကတဲ့တဲ့ဒီမှာအခုတော့မင်းများအတိအားကောင်းတယ်တမာရီကောင်းတယ်ဟိုအာယုံဘက်ကိုနည်းနည်းလေးစိတ်ကယာရင်သွားတယ်အားပါသွားတယ်အဲ့အားလေးပြန်လျှော့ကိုယ်တတိလင်းလည်းနေကိုဝဝပဲနေကြာလို့ရှိရင်ခုနကတိတာနဲ့မရှိတာအဲ့ကိုစိတ်မှာပေါ်လာမယ်အာယုံမှာမပေါ်ဘူးနော်ကိုစိတ်မှာအတိမှာပေါ်လာမယ်ဒါဆိုသူပေါ်လိုက်တယ်တိလိုက်တယ်မရှိတော့ဆိုကိုစိတ်မှာပေါ်မှာဟုတ်ပါဟာလာအဲ့တိမရှိဘူးကိုစိတ်မှာပေါ်လာမယ်ဘုဘမှာတမရှာနဲ့မရှိဘူးနော်ဟာလာဟုတ်ပြီဟုတ်ပြီလားနောက်တစ်ခုဆရာအဲ့ဒါတရားပြုတ်မိပြက်သွားပြီးတော့တရားပြီးသွားတော့အိတ်မယ်ဆိုပြီးတော့အဲ့ရပေါ်မှာလှဲလိုက်တဲ့အချိန်မှာစိတ်ကလည်းနည်းနည်းတက်တောင့်တက်တာဖြစ်သွားပြီးတော့အဲ့ဒီအချိန်မှာရှေ့သွားနှစ်ခုကရိုက်ခတ်ပြီးတော့အတန်တောင်မှမြည်အဲ့ဘာတော်တော်မဆိုတခါထပ်ပြီးတော့စိတ်ကသူ့ဟာသူ့ပဲသွားပြီးစူးစိုက်တယ်ဆရာဘာမှစူးစိုက်နေတော့အခုဆရာမအစင်ကစူးစိုက်ရမယ့်အစင်မဟုတ်တော့ဘူးနော်ဘာဖြစ်အောင်ဆရာအဲ့ဒါအဲ့သွားရိုက်တဲ့အာပြောက်သွားပြီးတော့လေတော့မာတဲ့သဘောခါတိုင်းကမာတဲ့သဘောဆိုတော့တိတ်မတွေ့ပါဘူးတကယ်တော့မာတဲ့သဘော
อีตัวนั้นคุณเนี่ยมาได้ตัวตลอดตีตัวไอ้มาได้ตัวเสร็จจริงเลยเดี๋ยวไปมาเล่าช้าเปียงเลยเนี่ยดิเสร็จไม่เปียกพี่น่ะดิดาวแต่ก็เสร็จตีแบบเนี้ยเนาะขนาดไอ้ตัวไอ้ตัวจำไอ้ตัวไอ้ออกมาพี่มันจะดีช่วยช้าไปตัวมาเลยไอ้เนี่ยทีนี้เราจำไอ้ตัวไอ้ตัวมาเลยทีนี้เราขานาได้ตัวไปชูนี่ไอ้เรา ชูอาเลยก้าวหน้าบีตมารีเลยก้าวหน้าบีด้วยใจเลยก้าวหน้าบีไออายุเบกูโอเนเนอาเมียนี่เลยอาศัยดามียนี่เลยเนาะไอตมารีเมียนี่เลยบ่เนาะอะไรเนี่ยเป็นชัวร์เลยเอาละเออตุ้งชิวแต่เมื่อไงตัวมีชีวิตเนี่ยก็บอกแต่เราเปรียบเปรียบเนี่ยตีกันมาตีตัวใจอินทาเอาละแต่ใจนู้จีไอ้สกัลลูนี่เว้ยนะเอาละ กูเต็มตัวเมียร์งานเนี่ยซื้อนี่เลยค่ะมากูชอบเชนเล่าจีไรบ้างกูจีไรบ้างทั่วไปบริจีไรบ้างจะมาเล่าเรื่องเลยเสียเออเล่าเรื่องข้ามาขึ้นหน้าไปมาเว้ยดีไม่เล่าช้าเปล่าเลยตัวเช็ดเชียร์แต่ใครจะอะไรกูเต็มไม่ใช่บ่เพราะอะไรมาล่ะเต้นเลยที่ไรไม่ใช่หรือนะโอเคว่าเสียจีจุดมาเสียเอ้ยที่ตัวนี่ละมันนี่บีนี่ฮัลโหลนะ ที่นี่ละมันเลยบีที่บนนี่ละมันเลยบีนะตะกุเวจำเป็นจีน่ากูน่ารู้นั่นไม่ดีพอไรจะชอบนะฮัลโหลอายุแม่กูมาไรเนี่ยนะที่เช้าเอร่างเชื่อว่าเรียบุญเนาะไอ้แม่เขียนอะไรเมียร่างตัวแต่ที่ท้าเสียเอามาลวงเชื่อว่าเรียบุญเนี่ยจะรู้ปูดบ่อยยาทิ้งช้าเนาะไอ้ราจีบุจีมีตัวแต่ลูจีมีตัวจีอาเมทิ้งช้าละจีอาเมที่ไม่ใช่ที่ไม่ใช่นักกูสิเดแต่กูอ่ะบอกว่าอยู่ดบ่ ยูดบ่ตีไลน์นะยูดบ่ตีมิชิเบตีดบ่ตีไลน์นะตีดบ่ตีมิชิเบโยเซียมาตีเซียมาเต็มไปนี่ละกูตีดบ่ตีมิชิเต็มไปนะอ๋อเอาเปล่านะเดี๋ยวอันนี้ดีเลยคิมบอกตัวเราปูนี่ได้เชื่อว่ากูปูนี่ละบ้ามาชาเนี่ยจะเริ่มรู้ตีได้ยูตามเดี๋ยวตีเนี่ยอ๋อมาละเสียมาหน้าบ่เราเทียนชาหน้าตีกับมาหน้าบ่ตีบ่ตีนี่ไปจะนึกว่าเต็มไปนี่ละนะเอาล่ะ ตีบุ่นตีนี่มาเนี่ยพี่มาเนี่ยเลยตีบุ่นตีนี่มาเนี่ยจีไรเลยว่าเลยนะอะไรพอยังน้องจะมาโยกอะไรพี่จะกินอะไรตัวนี้อะไรไอ้ตัวที่พอจีน่าพอตีอยู่ไม่ตีไหมไอ้สิริไปตัวนั้นพอจีน่าพอตีอยู่ไม่ตีไหมพอจีน่าพอตีอยู่ไม่ตีไหมอะไรเข้ามาเชียวฮัลโหลเรียกเลยนะเข้ามาตีอยู่ไม่ตีสุดเลยเสียงพี่เอาเลยเสียงมาอย่างนี้ตัวจะตัวไปนะว่าไล อันนี้เนี่ยเราจะเนี่ยเสียตีเนี่ยเราเลยขนาดเจ้ามาเว้นจ้าลูกตีลูกใหญ่เสียไอตีอะไรก้าวหนีวิลีจีเนี่ยก้าวหนีวิโอ้ชื่อกันอะไรวะเนี่ยมีลูกชิ้นหนึ่งสุดตีอะไรก้าวหนีแต่กูเว้นแต่กูรีเว็บเปลี่ยนอะไรสุดแต่ไม่ได้ก้าวตามที่เนี่ยหรอโอเคฮัลโหลเดี๋ยวเราจะเนี่ยจะเปลี่ยนมาเราบารุตัดตีตัวมาเลยกูบอกเนี่ยเนี่ย ก็ใส่มาละละตีนี่จะตบเลยตุยละเลยไหมอ๋อนะอะไรสิเชียร์พี่อันนี้ได้เนาะก็ตีนี่ได้เชียร์พี่อันนี้ได้เลยจีไรได้เนี่ยตีมิชิเนาะก็ตีตบเลยตุยทั้งเลยก็เลยตีมิชิเดี๋ยวเราเลือกไปใช่ไหมโอเคโอเคฮัลโหลโอเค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 
စိတ်ဓာတ်လေးကဘာလို့သူ့အသည်ပေါ်တာကိုယ့်ဘာကိုတိလိုက်အောင်လဲဆိုတာစိတ်လေးပဲထားလာ။လိုင်းမကြည့်နဲ့တော့စိုက်မကြည့်နဲ့တော့နော်တက်တက်တာတာပဲအေးတက်တက်တာတာလေးပဲတက်တက်တာတာပဲတက်တက်တာတာကြည့်ရမယ်စာရှာသိနေတာလိုက်သိနေတာနော်ပြန်မှန်းတာပေါ့မတိပြတိလိုက်ပြီးတော့အဲ့တိပြီးတော့မချိတဲ့သဘောလေးကိုဆင့်ကျင်တယ်သင်္ကြန်ရာကိုမလို့တခါတည်းတွေ့တယ်သင်္ကြန်ရာကိုမလို့เนาะစိတ်ထဲမှာဒီပူရာလေးကိုစိတ်ထဲမှာတီးလိုက်တယ်စိတ်ထဲမှာပေါ်လာတယ်သူမျိုးစိတ်ထဲမှာထင်လာတယ်အဲ့ဒါကြီးကပြည့်စုံကြောက်သွားတယ်ဟုတ်လားဒီမတိကြောင်းလဲနေရတယ်အဲ့ဒါကြည်လိုက်လို့ရှင်သူကတစ်ခုပြီးတစ်ခုဆက်တိုက်တစ်ခုပြီးတစ်ခုပြောင်းသွားတာပဲမှန်တယ်အဲ့ဒါရုပ်ဖက်ချမ်းရုပ်ဖက်ချမ်းမှလည်းပေါ်ပြီးပြတ်တာပဲစိတ်ဖက်ချမ်းလည်းတီးပြီးပြတ်တာပဲဟုတ်ပါဟုတ်လားဟုတ်ကဲ့နော်အဲ့ဒါစိတ်ကိုစိတ်ပဲချမ်းပေါ်ပြီးပြက်တာကိုပြန်ကြည့်ရမှာပေါ့နော်ဆရာပြန်ကြည့်တာမဟုတ်ဘူး
ho ba ko twa ma lai da ne ho sait ko tu ba tu twi twa ma oh okay sait sait pe a chang le piang ya le ma lo ho ba ko ma lai pe ni lai da ne ko pe sait ka tu ba tu thain sa la okay ba sia hala na okay jesus tin ma ho ho bi lo a lai li lwe da ba ni na hala po da le ma ni a lai li lu hala ho ba ko ma lai pe ni lai da ne ko sait ma automatic tu twa maOkay, okay. Jesus, you might say. Hobby, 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 hobby. Okay. Now, now, the outdoors, the air vision, and when you're my hobby. Say, how are you? Me going to cool out, we didn't know what I say. Wow, say, oh, it's cool out, you why did you get your hand? I like, say, say, are you too powerful? Yeah, it should be the agent, so sorry, say. Ah.So, the Kanago in Najin, the Osago, who the hour geniuses or a Kanago yen Najin Muga, do say them a fat machillo lassia. Do I am you? Do I got Najinago shoebo, see a gene Kanago, you yachulata, Jago yachulata movie? Coda there to Mayolo, I'm a Vienna or Domes of Yachu Galata. Nara Nara, Manava, and I love Yachu and Nara. What? Time it to a.သူဘယ်ကံမထောင်းအသုံးပြုတယ်လေ။ဒီနာရကံမထောင်းသူဝိပဿနာအရှုကဖြစ်အသုံးပြုသလား။ဒါမို့သူတီလောက်သူစဉ်းနေသလား။အဲဒါမို့သူအခြားကိုယ်ပေါ်မှာပေါ်တာအာရုံပြုသလား။စသည်ဖြင့်ပေါ့။နော်။ကျွန်တော်တို့ဟုတ်စား။ခုကျွန်တော်တို့ကဒီလိုပင်ပန်းနိုင်နန်းနေတဲ့ခါအဲ့လိုခါကြလို့ရှိရင်တရားတွေဘာတွေလို့ကိုယ့်ကိုယ်စိတ်ကအဲဟိုကအဲ့လောက်ကြီးမလန်းနေတဲ့ခါလုံးလုံးမရအောင်ဆိုကျွန်တော်တို့ရဲ့စိတ်မှာကအဲ့လိုမျိုးဟိုကတခြားဟာတွေကတ်နေလို့လားဆရာစိတ်ပင်ပန်းနေရင်ဟိုအဲ့စိတ်ပင်ပန်းနေတဲ့သဘောကိုပဲကြည့်လေစိတ်ပင်ပန်းနေရလေပဲသတိထားပင်ပန်းနေတဲ့စိတ်ကိုနောက်တစ်ခုထပ်မခိုင်းပါနဲ့ကျွန်တော်ခဏခဏပြောတယ်ဟုတ်ဟလားငါပင်ပန်းနေတဲ့လာမင်းစိတ်တရားထိုင်နေတာသူ့အောက်ကတ်တာမလုပ်ပါနဲ့ငါပင်ပန်းနေတဲ့လာပထမင်း36ခေါက်ယူမလုပ်ပါနဲ့ပင်ပန်းနေတဲ့စိတ်ကိုဘာမှမခိုင်းပါနဲ့ပင်ပန်းနေတဲ့သဘောလေးကိုပဲตรีลินะหนีไปป่ะโอเคกูเป็นมันรู้สึกเป็นมันน่ะမျိုးผิดผิดแต่ตัวล่ะเสียได้กูเป็นมันนี่แหละกูเป็นมันเอาตรีตาสึกเป็นมันนี่แหละสึกเป็นมันเอาตรีตาบาเบ้เปเป้เล็กชิผิดนี่ดาโหเวตรียะตานอกถ้าไม่คายนะนอกถ้าไม่คายนะโอเคอะลุตรีตาตรีเลทาไล่ตาเนี่ยตรีอาก้องลาตาเนี่ยคุณน่ะสึกกะเป็นมันต่อเลเบ้ตูก็โหเงินหวานมันไม่ရှိဟုတ်လားအဲ့ဒါကိုလိုချင်တာအသိချင်တာဆရာဟုတ်အဲ့ဒါကိုလိုချင်တာနော်ဟုတ်ကျွတ်ပင်မန်းနဲ့စိတ်ညစ်တယ်ဟုတ်တချို့မပင်မန်းဘူးကျွတ်ပင်မန်းနဲ့စိတ်မညစ်ဘူးဟုတ်တယ်အဲ့ဒါလေးကိုလိုချင်တာဆရာအဲ့ဒါလေးလိုချင်အဲ့ပင်မန်းနဲ့လေးတတိထားတတိထားတာနေပဲသွားသွားမှာပါအဲ့တတိထားတာနဲ့သွားအောင်ဟုတ်လားနော်ဟုတ်ကဲ့ဆရာကျေးဇူးပါဆရာဟုတ်ကဲ့ပါဟုတ်ကဲ့ပါလောက်ပါအောင်လောက်ပါအောင်ဒေါ်ကျော်စုရဲ့ဒေါ်ဆွေဆွေရဲ့မြောက်ပဲကျွန်တော်လေဟုတ်ကဲ့ပါဆရာဒီရက်ပိုင်းတရားမှတ်တာကိုရှင်းပြပြပါဆရာဟုတ်ဒီရက်ပိုင်းမှာဟုတ်ဒီရက်ပိုင်းမှာကျမကစိတ်ကလေးကနှလုံးသွင်းရလေတော်တော်လေးမှန်နေဆရာနောက်ပြီးတော့ကျမရဲ့အမကျက်ဖြစ်တဲ့တတိပေါ့နော်တတိမဆက်တာကိုအခုဝိရိယလေးစိုက်ပြီးတော့တတိဆက်အောင်ကြိုးစားပြီးတော့မှအရှုပ်ကောင်ကြည့်တဲ့အခါကျတော့တော်တော်လေးရှုမှတ်ရတာအဆင်ပြေပါတယ်ဆရာ။ခိုင်းဒီရုပ်တွေနန်တွေရဲ့ဒီပေါ့ပေါ်လိုက်ပေါ်လိုက်ပြက်လိုက်တိမရှိတိမရှိဆိုတဲ့နေရာမှာကျွန်မဖြစ်နေတာကြားလှပြီဆရာ။အခုတော့တော်တော်လေးကိုလေကြာကြာလေးကြည်လာနိုင်မှာပေါ့နော်ဆရာ။စိတ်ကတည်ငြိမ်တဲ့အခါကျတော့နှလုံးသွင်းမှန်လို့စိတ်တည်ငြိမ်တဲ့အခါကျတော့အဲနောက်ပြီးတော့တတိယလည်းဆက်တဲ့အခါကျတော့ဟိုစိတ်အေးလက်အေးနဲ့ကြာကြာလေးကြည်နိုင်တယ်လို့ထင်ပါတယ်ဆရာ။ဟုတ်ကြည်နေရင်လည်းဟိုပေါ့စိတ်ကလေးကအေးအေးချမ်းချမ်းနဲ့ကြည့်တဲ့ခါကျတော့လည်းနောက်စိတ်တစ်ခုကနေပြီးတော့မှအရှိရနေလှုပ်ရှားနေတာပေါ့နော်ဒီဟိုတိမရှိတိမရှိသဘောလေးကိုလည်းတာတာလေးပဲသိနေနိုင်ခဲ့ပါတယ်ဆရာနောက်စိတ်ကလည်းလေအဲ့ဒါလေးကလည်းဖြင်ရှားပါတယ်ဆရာအဲ့လိုကြည့်နေရင်လည်းဆရာဟိုပါပေါ့အဲဘယ်လိုပြောရမလဲဒီအရှုကံကလေတအားကြီးပေါ့ဟိုညံညံလာတဲ့အခါဆိုရင်လည်းပဲကိုကနည်းနည်းလေးမောသလိုဖြစ်လာတယ်စိတ်ကိုပြန်လျှော့ရပါတယ်ဆရာစိတ်လေးကိုပြန်လျှော့တကူဟိုပြန်လျှော့ပြီးတော့တတလေးပေါ့နော်ကိုအတင်းကတ်မိသွားတယ်ဆိုတော့လည်းသဘောပေါက်တော့တတလေးပြန်ရှုကြည့်နည်းနည်းပဲတနိုင်တတလောက်ကတော့ရှုနိုင်တယ်ဆရာ
di jahre ma sejuta dah ilah sih apa no, dah macam teriak kau ni kahjar orang ni, kau ni lu tenap apa no sih, pak ni cuma mesuran ni teriak yang biro pak ni suai lagi tu apa no, pak pak suai ma, ini mula ku kahjar orang sih, nak biro jahar orang sih, tak kau hutan ni mana ya sudah kahli sih, di sih kah, sudah macam sharo sih, tapi ni ni. Matin Sharo de Kajaro, Siga, Nelly, who led it a pitwarabono, Pashu of Mamatu, led it a pitwari sigil, Nagani, Tidesia. Canali Saki de Kajaro, Sugar to Kua, Yi Litin Shari, the daily Tin Sharabono, eh, Tiga, now Sigani Roma, Tinide, Siga Nyonide, the Sugar, the daily pony rabu, Siga Nyonira, now Siga Tidesia. Emma, oh, the Siglia, Tuabiroma, but you like the bono, Tin Sharang, but can I take him, now say Michido. And I'll eat him, Mamatuzia. Asyukan, nenek ni tinggal lah. Biro tu tu boleh di, tu bawa ni dia. Bu, bu, biar biro mah timsi je dek tinggal rumah. Biar kuala itu mah we. Nau sekarang biar tinggal lah. Okay. So, okay. Cuma di sana ni, aku nak nau sekarang tu cepat jauh dari sini. Alaga, cuma sih utak kalai lu lah. Sih utak kalai lu. Sih utak kalai lu. Sih beku utak kalai. Mah tinggal no kah mah we. No, mereka kah tinggal lah. Tinggal ni tu bawa resu biar kuah. Mereka yang kata alu betulan ya mah, kalai kualai tuan tuan ni, nak kuah lejen lejen ni kau nak bimya lah bismi, kadal lemu kuara lemu, ini dah ni dah tuan, ayah tuan mah mah, na ayah tuan mah mah, agua mereka jadi lu kalai tuan kalai, eh tenja lah ini kualai, mereka alu kuaji lah, itu boh paulai mereka lah mengualai, ini ada leh ni umeh. Lain ni, mata cincara berlupa macam tu. Kau sendiri ni, lagi tu, terus pujina pujiri lain ni lagi ni tanuli. Nak kulong tu, hubal lemak awu, hubal lemak awu ni dah tu habis tu. Aijam amah ya ma. Aijam ma, tak kubu tu bawa tapau ma. Okay, baca. Hah? Sebelum macam tu, sebelum macam ni. Eh, ada. Bebek, hubal dibebek, makan dibebek ni naya. Tapi ni kalau lulu mian, naya? Lain lain ni tu baru, ayah lena yau tu alena, lena yau tu alena, no, ala. Lihat yang kangkung tu. Okay, okay. Tapi ada melai ni romiah, no, ada pada melai. Kau, poreti dia, kau nak tahu? Tapi ni negai poreti dia tu, tuau, lom ni dia, nenek lu dia, no, poreti dia le, tuin ni dia, tapi ni negale melombu. Alusin yang utama, mama. Siapa rasanya? Nau saya ni ya, kubur tinjai bulu lah. Dabo. Nau saya kat Indri kau lah, ala. Indri siapa? Indri ni lah. Indri ni nih. Ini kau, nau kau siapa sih kau? Hua alusin dia, alusin hua tuin dia. IC di sini tu apa nih? Tuin atau tuin apa nih? Ah, nau alat cale dia, alam cale pun nih. Air alir ini masih jauh bawah tu, ma, ni ini mana, ni ini ni cik ni kata orang ma, tu ni ma. Kuah, suka, pekule, Malaysia tau, suze pekule Malaysia tau, kose pekule Malaysia tau, pepek guma Malaysia punya, alamku, terzainu cipta pula, kadi lembu, kuadi lembu. Alun ini dah lima dia ramah. Kau ni masih ada lulu le, mau masih ada lulu le, mau tiga tiga, gua mau bau. Alu siapa ama? Tiga tiga, gua mau bau. Okay, siapa? Hala, gua nene gua mau bau ni dia, na? Yang nampak siapa lima? Siapa lima? Na? Hala. Okay. Jadi tu macam ni. Okay. เดี๋ยวสุดสุดเปล่าเดี๋ยวสุดสุดเดี๋ยวสุดสุดยังเนี่ยเดี๋ยวเดี๋ยวมันดีอ่ะตอนนี้อะไรเออเอาไปเอาไปเอาไปเนี่ยมันนี่อะไรตึกอยู่ไทยอะไรตึกมีรถเส้นที่รถตัวนู้นเอาเปล่าจ้าแล้วจ้าเลยจ้าเนี่ยเราเส้นเอาเนี่ยเราสุดสุดเอาตัว Kanan je mah, boleh nak nak dua, boleh ayam bulat je. Ayam cuma
ခါကနည်းနည်းအဲ့လိုနာတယ်လို့ဖြစ်လာတော့ခါကိုအာယုံလိုက်တယ်ပေါ့နော်ဒါပေမဲ့မရဘူးအာယုံဆိုင်လို့မရဘူးနှာသီဝကိုပဲသူကသူပြန်ရောက်သွားတယ်ပေါ့နော်ပြန်သွားတော့နှာသီဝကိုလည်းရှူရဲခါကြတော့နှာသီဝမှာကြတော့ဒီလိုမျိုးနှာသီဝဟိုနှောင်းကအဟိုးလေးတွေပေါ့အဲ့လိုမျိုးလှုပ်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 အဲ့လိုမျိုးဖြစ်တယ်လို့မျိုးလေးပေါ့နော်ဖန်ပေါ့နော်ခံစားပြီးတော့အဲ့လိုပဲဆက်ရှိတယ်ဒါပေမဲ့ဟိုစိတ်ကတော့မငြိမ်သေးဘူးเนาะစိတ်ကတော့အဲ့လိုထွက်နေတာပေါ့ဒါပေမဲ့ထွက်လိုက်တယ်ဆိုတာကြာပြီးတော့မထွက်ဘူးထွက်တယ်ဆိုတာ ਨੇ ပြန်တည်တယ်တည်ပြီးရင်တခါပြန်ထွက်လိုက်တယ်ဒါတည်တယ်အဲ့လိုဒါပြန်ပြီးတော့မှတ်လိုက်တယ်အဲ့လိုမျိုး ਨੇ နေတယ်နေပြီးတော့ဟိုနိုင်ဝမ်းမရှိတရှိလောက်ကြတော့ခါကြတော့အဲ့လိုမျိုးပဲဒါပေမဲ့နာလာတယ်ခြေတော့ကနာဟိုခြေဟိုဟာပေါ့ခြေမျက်စိနာပေါ့အဲ့လိုလာအဲ့လိုနာလာတဲ့အချိန်မှာလေဟိုနာဒီဝါနေကနေအဲ့ဒါနဲ့ဆရာကြီးကပေါ်တာကိုမှတ်ဆိုတဲ့အခါကျတော့ဟိုအဲ့ဒီချီမဲကိုသွားပြီးတော့မှတ်တော့လေချီမဲစီကိုအကြိုက်မှတ်လို့မရဘူးနာဒီဝါကသူ့အတူလူပြန်ရောက်လာတယ်ပေါ့နော်အနေအာယုံကအဲ့လိုမျိုးပြန်ရောက်လာတော့ပြန်ရောက်လာတယ်ပေါ့နော်ပြန်ရောက်လာပြီးတော့အဲ့လိုမျိုးမှတ်နေတယ်လမ်းထဲမှာနောက်ထီးရနေပြီးတော့အဲ့လိုမျိုးရှင်းရှင်းရှင်းအဲ့လိုမျိုးဖြစ်လာတာခံလာတယ်ပေါ့နော်အဲ့ဒါပြီးသွားတော့နိုင်ဝက်တတလောက်ပေါ့အဲ့လောက်လောက်ကြတဲ့အခါကျတော့ခြေတော့ကအဲ့လိုမျိုးခြေတော့တွေကအဲ့လိုမျိုးကျင်ပြီးတော့အဲ့လိုမျိုးနာကျင်ပြီးတော့နာလာတဲ့ဟာအရင်ကြီးတော့ဟိုမခံစားနိုင်တော့အောင်မနာဘူးဒါပေမဲ့လို့သွေးတွေတိုးပြီးတော့အဲ့လိုမျိုးခြေတော့ကဖောင်းလာတယ်လို့မျိုးခံစားရတယ်အဲ့လိုမျိုးခံစားနေချင်းချင်းနဲ့မှစိတ်ကိုလျှော့လိုက်တဲ့အခါကျလို့ရှင်တော့အဲ့ဒါပြန်ကြွားရတယ်ပေါ့ပြန်ကြွားသွားပြီးတော့အဲ့လိုဆက်ပြီးတော့အဲ့လိုပဲအဲ့လိုမျိုးမှတ်နေတဲ့အချိန်မှာကျတော့နှာသီးဝါကပျောက်သွားတယ်ပေါ့နော်အဲ့လိုပထမအဲ့နိုင်ဝဲလောက်မှာအဲ့ဒီခြေတော့ကိုမမှတ်ခင်မှာနှာသီးဝါကပျောက်သွားတယ်ပျောက်ပျောက်သွားတယ်အဲ့ဒီခင်းကနှာခေါင်းလေးမှာလှုပ်လှုပ်ဖြစ်နေတာပျောက်သွားတဲ့အခါကျတော့အဲ့ဒါခြေတော့ကိုပြောင်းမှတ်လိုက်တာပေါ့နော်ပြောင်းမှတ်လိုက်တော့အဲ့ခြေတော့ကအဲ့လိုတိုးအဲ့လိုမျိုးသွေးတွေတိုးပြီးတော့အဲ့လိုမျိုးကျော်သွားတယ်လို့တင်းသွားတယ်လို့အဲ့လိုမျိုးဖြစ်တယ်ပေါ့နော်ဖြစ်ပြီးတော့အဲ့လိုအဲ့ဒါကိုပဲဆက်ဆက်ပြီးတော့မှတ်ရင်းထဲမှာနည်းနည်းရောတယ်လို့ဖြစ်သွားရင်ကြာတော့နှာခေါင်းကိုနှာသီးဝါကိုပြန်မှတ်တယ်ပေါ့ဒါပေမဲ့အဲ့ချိန်ကျတော့နှာသီးဝါအတိတ်ပြီးတော့အရင်မပေါ်တော့ဘူးမပေါ်တော့ပဲနဲ့ခြေထောက်ကိုလည်းပြန်ပြန်ပြီးမှတ်တော့အခုနောက်ဆုံးဟိုတရားသိတဲ့အချိန်ထိကိုပေါ့ညာဘက်ခြေတလုံးတောင်းပြီးတော့အဲ့လိုမျိုးဟိုကျင်းတယ်လို့လို့နားတယ်လို့အဲ့လိုဖြစ်နေ ਆ ကြီးပဲအဲ့လိုမှတ်လို့ရတယ်ပေါ့နော်အဲ့ဒါကိုကြာကြီးကိုမှားလားမှန်လားလို့သိချင်ပါဟုတ်ပြီဟိုတတိတော်တော်လေးထားတတ်နေပါပြီနော်ဟိုစိတ်ထားလေးနည်းနည်းပြင်ပေးရမယ်နော်အာတတိထားတယ်ဟိုထိုက်လျှောက်ဝရိယရှိတယ်ဟိုတမာရီလေးတွေရှိတာတို့တို့တွေ့တာလေးတွေတော်တော်များလာပြီပေါ့ပြောပါရတော့နော်ဟုတ်လားတွေ့လာတွေတော်တော်များလာပြီတွေ့တာဘာကိုပဲတွေ့တိုင်းတွေ့တိုင်းကျွန်တော်တို့ပြောသလိုအလောတကြီးမမနဲ့ဒီတစ်ချက်တင်ပြရနော်ဟုတ်လားနော်လော်ဂျီမမနဲ့စောင့်ပြီးနည်းနည်းလေးစောင့်ပြီးတော့တည်ပြီးဒီတစ်ချက်ကိုလုပ်ပြီးနော်ဟုတ်လားအဲ့တော့စောင့်ရင်စောင့်လိုက်တာနဲ့စိတ်လေးနည်းနည်းငြိမ်သွားမယ်ငြိမ်လိုက်တာနဲ့ဘာသဘောရှိလဲလို့စူးစမ်းရမယ်ဟုတ်လားဒီကူကတော့တနေရာရောက်လိုက်ဇလိုက်ဇလိုက်ဇလိုက်မှလိုက်အဲပျောက်သွားလိုက်နောက်တနေရာမှလိုက်ဇလိုက်ဇလိုက်မှလိုက်ပျောက်သွားလိုက်ဖြစ်တယ်သို့တော့စိတ်ကမှတ်တာမှတ်နေရတယ်စိတ်ကမအေးဘူးမငြိမ်ဘူးအဲ့လိုဖြစ်နေတာနော်ဟုတ်လားဟုတ်ပြီနိုင်ဘူးလားအဲ့တော့နောက်ပိုင်းကျတော့နည်းနည်းငြိမ်အဲဟုတ်ပြီအဲ့တော့စတဲ့ကငြိမ်အောင်အစတဲ့ကငြိမ်အောင်လုပ်မယ်နော်စတဲ့ကစပြီးတော့အာယုံပြုတ်ပြီးမှတ်ပြီးဆိုတဲ့ကကိုယ်စိတ်လေးကိုဖြည်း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 ပဲသွားတော့နည်းနည်းလေးလောနေတယ်ဟုတ်လားနည်းနည်းလောနေနော်ကြလားတွေ့ရင်ဖတ်တဲ့ပုံစံတော့မှန်လားမသိအမှန်နဲ့မှန်နဲ့မတွေ့တဲ့ရှိကိုအာယုံယူတဲ့အထိကိုမှန်တယ်အာယုံနဲ့ကိုယ်စိတ်နဲ့ဆက်ဆံတဲ့အခါမှာစိတ်ထားလေးကနည်းနည်းမငြိမ်ဖြစ်နေတယ်နော်နည်းနည်းလေးစိတ်အီးလေးပြန်ထားဖို့လိုတယ်နော်ဟာနည်းနည်းလောနေလို့ပေါ့လေတွေ့ခြင်းစိတ်ကြီးလောနေတယ်ဖန်ခြင်းစိတ်ကြီးလောနေတယ်စိတ်တော့နည်းနောက်ပြေပြေပြေအနေထိုင်လာပါလိမ့်မယ်နော်ဟုတ်လားနည်းနည်းလေးမလောနဲ့မှန်မှန်လေးပဲကြည့်ပေးမယ်နော်ဟုတ်ကဲ့ဟုတ်ကဲ့အဲ့ဒါ
နဲ့အဲ့ဒါကြလေဆရာကြီးစစဦးဆုံးပေါ့ဒီနေ့စမှတ်တဲ့အချိန်မှလေအသက်ရှူတာလေပြင်းပြင်းရှူရမှာလားဒါမဲ့ဒီဘက်ကအခုလိုမျိုးပဲပေါ့ပုံမှန်စကားပြောမှာမဲ့အဲ့လိုမျိုးပဲရှူရမှာလားပုံမှန်လေးပဲနေကြည့်လားပုံမှန်လေးမှမဘလို့မှမတွေ့ရင်တော့လေတမျိုးစဉ်းစားမယ်ဒါမဲ့ပုံမှန်နေတွေ့တာများပါလေနော်ဟုတ်လားပုံမှန်ပဲဟိုအရင်အဲ့လိုပြင်းပြင်းရှူနေကြတော့လေပေါ်လာတယ်ပေါ့နော်အဲ့ဒါပုံမှန်ပဲရှူတာများပေါ့နော်ပုံမှန်ရှူတဲ့ခါကျတော့တွေ့တာတော့အရင်ပြင်းပြင်းထန်ထန်မတွေ့ဘူးပေါ့နော်ငါကိစ္စမရှိဘူးပုံမှန်ရှူနေရင်ဘာမှမတွေ့လဲကိစ္စမရှိဘူးနော်ဟုတ်လားသူကသူဖြည်းဖြည်းတွေ့လာလိမ့်မယ်တခါတခါဝင်လာပဲတွေ့တယ်ထွက်တာမတွေ့ဘူးတခါတခါထွက်တာပဲတွေ့တယ်ဝင်လာမတွေ့ဘူးအားလုံးဖြစ်နေဦးမယ်ကိစ္စမရှိဘူးကျွန်တော်တို့သွားခြင်းတဲ့ပုံစံကပါလို့ဆိုစိတ်အေးအေးနဲ့စောင့်ကြည့်တဲ့ပုံစံကိုသွားတာအတင်းအသမတွေ့ခြင်းတဲ့ပုံစံမသွားဘူးနော်အတင်းအသမတွေ့ခြင်းအတင်းရှုခိုင်းလိုက်မှာပေါ့ဒါပေမဲ့ခုနလိုမောလာမယ်စိတ်ပင်ပန်းလာမယ်စိတ်ထဲတင်းကျပ်လာမယ်ဆိုရင်အဲမကောင်းတဲ့လာတာတွေဖြစ်လာမယ်ဟုတ်တယ်လားနော်အဲ့တော့စိတ်အေးအေးနဲ့နေတတ်တဲ့အခြင်းကိုလုပ်မယ်ပေါ်လာတာကိုလည်းစိတ်အေးအေးနဲ့ကြည်တတ်တဲ့အခြင်းကိုလုပ်မယ်ဆရာမအခုလောက်တာကအကုန်လုံးမှန်တယ်။နည်းနည်းလေးစိတ်အေးဖို့ပဲလိုတယ်။ဟုတ်ကဲ့ပါ။ဟုတ်နော်။ညော်လား။အေးတာမတွေ့တာတွေအဓိကမထားနဲ့။စိတ်အေးအေးနဲ့ကြည့်တဲ့အခြင်းကိုပဲသွားမယ်။ကြည့်ရင်တွေ့လာခြင်းပဲ။နော်။ဟုတ်ကဲ့ပါ။ဟုတ်ကဲ့ဟုတ်ကဲ့ဟုတ်ကဲ့။ကျေးဇူးတင်ပါတယ်။ဟုတ်ကဲ့ပါ။ကဲဟုတ်ပြီ။အာဒီနေ့လဲနော်။တရားဆွေးနွေးမှုကတနားကြီးခွဲတော့မယ်။နော်ဘယ်သူဗာများဆွေးနွေးအောင်လဲဗာပြောကြအောင်လဲလေးရဲ့အတိုင်းတာကာလမှာတော့ဟိုတတိဝရိယတမာရီရောစိတ်ထားကိုတွဲတင်ပြီးွားတာမဆိုးလို့ခေါ်အောင်ပါဗောလေတော်တော်လေးတော့အတွေ့လေးတွေများလာကြပြီအသိလေးတွေများလာကြပြီနော်ကတော့ညာဖြစ်အောင်လှည့်ဖို့လေးတွေပဲဒါလည်းဂူလှည့်လင်းတော့မနေ့တော့တက်လာကြပါပြီနော်ဟုတ်လားနော်တိပုံတိလေးမှန်သွားရင်ညာဖြစ်သွားတော့ဟိုတမင်တကာကြီးလောက်ရတာမှမဟုတ်တာနော်ဒါတော့ဟိုတမတတိဝရိယနဲ့သွားနေတဲ့အခိုင်မှာပဲအဲနှလုံးသွင်းလေးကြီးစိတ်ထားလေးကြီးတခါတည်းတွဲထည့်သွားတဲ့ပုံစံနဲ့သွားလိုက်ကြတာဆိုတော့အဲတိလည်းတိသဘောလည်းပေါက်တိလည်းတိသဘောလည်းပေါက်ဖြစ်သွားတယ်တမင်တကာကြီးနှလုံးသွင်းအောင်တတ်တတ်ကြီးလိုက်ခဲ့တာမဟုတ်တော့နော်လုံရင်းနဲ့ပဲနှလုံးသွင်းလေးထည့်သွားတာအဲသူ့သဘောပဲစောင့်ကြည့်ရမှာပဲစသည်ဖြင့်နှလုံးသွင်းလေးထည့်သွားရင်နော်တမာရီလည်းကောင်းတီလည်းတီသဘောလည်းပေါက်ဖြစ်သွားတာဟုတ်ကဲ့တမာရီဖြစ်အောင်တတ်တတ်ကြီးထူတော့အဲပြီးတော့မှတွေ့တော့မှနှလုံးသွင်းထည့်ဆိုတာတကန့်စီတကန့်စီလုံနေအဲ3ခုလုံးပြန်ပေါင်းဆက်တဲ့ခါကျတော့သူလည်းမဝန်းဆက်တာဘူးပေါင်းဆက်လည်းခက်တယ်အဲစတဲ့ကပေါင်းသွားလိုက်ရင်တွေ့တယ်စတတိထားတဲ့ကဟာလာသူ့သဘောတိုင်းပဲသိမယ်ပေါ်တာလေးပဲသိမယ်စသည်ဖြင့်နှလုံးသွင်းလေးပါထည့်သွားလိုက်ရင်တတိယနေဝရိယဝရိယနေတမာရီလည်းတက်လာတမာရီလည်းတက်လဲတက်ကောတွေ့တဲ့အခါသူကသဘောထားလေးမှန်တဲ့အခါကျတော့အတွေ့မှန်သွားတယ်တွေ့မြန်သွားတယ်ဘူးဖြစ်နေတာတမာရီပဲစွထူထောင်လိုက်တယ်တွေ့တယ်တဘောရလည်းမပါဘူးအဲ့တော့ဗာဆက်လို့မှမသိဘူးအဲ့မှလည်းလွယ်တော့တာနော်အဲ့တော့စတဲ့ရတဘောရထည့်သွားမယ်တွေ့တဲ့အခါမှာသုံးသက်တာထည့်မယ်စူးစမ်းတာထည့်မယ်အဲ့ဒါခွဲချမ်းစိတ်ပြတာထည့်မယ်ဒါရှုတင်လားမရှုတင်လားဒါမရှုကမဟုတ်သေးဘူးလားဟုတ်သေးလားအဲ့လိုလေးတွေပါပါနနညာလွှာပြီးတော့သုံးသွားရင်မပင်မမ်းမဲနဲ့ခီရောက်သွားတယ်မဟုတ်ပင်မမ်းတာပေါ့လေနော်ကဲဟုတ်ပြီဒီနေ့အားထုတ်မှုကိုဒီမှာရရနာပါမယ်ယနေ့ပြုရာကုသလကိုနော်ဗုဒ္ဓသာသနာစည်းရန်တိတ္တုသုံးချိန်ရွတ်ဆိုပြီးတော့နာပါမယ်ဗုဒ္ဓသာသနာစည်းရန်တိတ္တုဗုဒ္ဓသာသနာစည်းရန်တိတ္တုဗုဒ္ဓသာသနာစည်းရန်တိတ္တု